အလုံးမင်္ဂလာပါဘုရားခင်ရဲ့ကျေးဇူးတော်ချီးမွမ်းပါတယ်လို့ဘုရားခင်ရဲ့နှုတ်ကပတ်တော်ကိုဝေငှသက်သေခံရတဲ့အခွင့်ကိုဘုရားခင်ပြင်ဆင်တော်ကြောင့်ဘုရားခင်ရဲ့ကျေးဇူးတော်ချီးမွမ်းနေအသင်းတော်ကနော်စတေးအောင်ဆရာများနဲ့ညီကောင်မအရောက်တန်းစီလဲကျေးဇူးတင်နေဆိုတာရှိကြပြောပြရစီလို့နော်ကျွန်တော်တို့ခြေပြုတ်ကြံပိုက်လေးပေါ့နော်အခြေပြုတ်ကြံပိုက်ကိုကျွန်တော်တို့တွားပြီးတော့ကြည့်အောင်နှုတ်ကပတ်တော်ကိုဝင်ငါပို့ရမယ်တိယောအခန်းကြီး2အခန်းငယ်15ကနေပြီးတော့မှ19ကိုကျွန်တော်တို့ကြည့်အောင်တိယောအခန်းကြီး2အခန်းငယ်15ကနေပြီးတော့မှ19ကိုကျွန်တော်တို့ကြည့်အောင်တိယောအခန်းကြီး2အခန်းငယ်15ကနေ19ပေါ့နော်အဲ့ဒါကိုကျွန်တော်တို့တွေ့ရင်ဒီကွာဖတ်ကြရအောင်လို့လောကကို၎င်းလောက၌ရှိသောအရာတို့ကို၎င်းမချစ်ကြနှင့်လောကကိုချစ်တော်သူမိသည်ကခမဲတော်ကိုချစ်ခြင်းမေတ္တာမရှိလောက၌ရှိသမျှသောအရာသည်ဟုသောကိုယ်ကာယတတ်မှတ်ခြင်းမျက်စိတတ်မှတ်ခြင်းလောကီစည်းစိမ်၌ဝါကြွားခြင်းတို့သည်ခမဲတော်နှင့်မဆက်ဆိုင်လောကနှင့်သာဆက်ဆိုင်ကြ၏နော်ပြီးတော့မှကျွန်တော်တို့၁၆နှစ်လောက်ပါကျွန်တော်ဖတ်ရအောင်နော်လောကနှင့်လောကီတတ်မှတ်ခြင်းသည်၍သွား क्वे ပြောက်တတ်၏ဖျားဤအလိုတော်နှင့်အညီကျင့်သောသူမူကားနေဆသာဝရတည်၏နောက်ကဘတော်တို့ကျွန်တော်တို့ဆွတောင်းဆက်ကအနန္ကြရအောင်ဘုရားသခင်ကိုရောကိုယေရှုတင်နေနေနောက်ကဘတော်တို့ယေရှုတင်နေတန်ရှင်းသောဝိညာဉ်တော်ရဲ့ယေရှုတင်နေမျက်မှောက်တော်တကူတော်ပိတ်သိက်တဲ့ယေရှုတင်နေပို့ဆောင်တော်သားမြတ်အရောက်တိုင်းရှိတဲ့ယေရှုတင်နေကိုယ်တော်ဘုရားရဲ့နှုတ်ကပတ်တော်ကိုပါဘုရားရှင်ကိုတော်ပေးတဲ့ဆုကျေးဇူးယေရှုတရားကိုတော်ဘုရားရဲ့ဘိတ်သိက်နဲ့အစီခံတော်အခါမှာကိုတော်သားမီးဒီကောင်းကြီးနဲ့အသက်ကိုရမည်ဖြစ်သောကြောင့်ယေရှုတင်နေနှုတ်ကပတ်တော်ကိုပြောရမယ့်စကားများကိုပါဘုရားရှင်ကိုတော်ဘုရားပေးတော်မူပါဗျာဒိတ်တော်သည်ဥကောင်းထဲမှာပဲမဟုတ်ပဲနဲ့အတွင်းဝိညာဉ်ထဲမှာအသက်ဖြစ်စေပါပြောင်းလဲစေပါယေရှုခရစ်တော်နာမ၌ယေရှုချီးမွမ်း၍ဆုတောင်းဆက်ကပ်အပ်နှံပါ၏အာမင်ဆိုတော့ဒီနေ့ကျွန်တော်တို့ပေါ့နော်ကျွန်တော်ရဲ့အသက်တာထဲမှာနော်မနက်ကဆရာတော်မန်ထွန်းမြနော်ကျွန်တော်တို့ဝေငှတော်တယ်ကျွန်တော်လည်းအယံခွန်အားရတယ်နော်ဖခင်ကိုအမျက်ထွက်စေတဲ့အရာနော်အမျက်ထွက်စေတဲ့အရာဆိုတော့ဖခင်ရဲ့ကျေးဇူးတော်လည်းချီးမွမ်းပါတယ်ဒီညနေမှာဖခင်ကလည်းနော်နှုတ်ကပတ်တော်ဝေငှတဲ့အခွင့်ကိုပေးတဲ့အခါမှာဘာဝေငှမလဲဆွတောင်းတဲ့အခါမှာဟိုဒီနေ့အဖြစ်ဆရာဝေငှတဲ့ဟာနဲ့ဆက်ဆက်မှုရှိတယ်ဆိုတာတွေ့ရတာပေါ့เนาะဆိုတော့ဒီနေ့ကျွန်တော်ကဘာအကြောင်းဝင်စုံစမ်းတွေးဆောင်ခြင်းเนาะစုံစမ်းတွေးဆောင်ခြင်းအကြောင်းကိုကျွန်တော်ဝေငှခြင်းတယ်အဲဒီနေ့အဖြစ်เนาะကျွန်တော်တို့ဒီနေ့ညီကိုမောင်နှမတွေရဲ့အသက်တာထဲမှာပြိုလဲခြင်းတွေတွေ့ရတယ်ကြာဆုံးခြင်းတွေတွေ့ရတယ်ဘာကြောင့်လဲကျွန်တော်တို့စုံစမ်းတွေးဆောင်ခြင်းခံရတော့ကြောင့်ဖြစ်တယ်เนาะစုံစမ်းတွေးဆောင်ခြင်းကျွန်တော်တို့ခံရတဲ့အခါမှာကျွန်တော်တို့အပြည့်ပြုမိတယ်နော်စုံစမ်းတွေးဆောင်ခြင်းဆိုတာဘာလဲနော်စုံစမ်းတွေးဆောင်ခြင်းဆိုတာကကျွန်တော်တို့ကိုအပြစ်လုပ်ဖို့ရန်အတွက်လာပြီးတော့မှလိန်တာလှည့်ပြားတာလှည့်စားတာဖြစ်တယ်စုံစမ်းတွေးဆောင်ခြင်းဆိုတာကကျွန်တော်တို့ကိုတခုခုဟိုရမလို့လို့နဲ့သူကလက်လိန်တာတခုခုလက်ပေးမယ်ဆိုပြီးကျွန်တော်တို့လက်လိန်တာဒါပေမဲ့ယူရချက်ကကျွန်တော်တို့အထံကနေတခုခုကိုယူသွားဖို့ရန်အတွက်ဖြစ်တယ်အခုမှအာဒန်နဲ့အေဝါရဲ့အသက်တာမှာကျွန်တော်ကြည့်မယ်ဆိုရင်เนาะကျွန်တော်သူစုံစမ်းတွေးဆောင်ခြင်းခံရတယ်ဆိုတော့တွေးရတယ်เนาะသူတို့ဒီအသီးကိုစားမစင်ဖျားသခင်ကဲသူဖြစ်မယ်เนาะလိမ့်နေเนาะတခုခုရမှာပေါ့ဒါကိုလှုပ်လိုက်မယ်ဆိုရင်ဒါပေမဲ့ရည်ရွယ်ချက်ကသူတို့တခုခုပေးဖို့မဟုတ်ဘူးမာနကသူတို့ထံကနေတခုခုနှုတ်သွားဖို့ရန်အတွက်ဖြစ်တယ်ဆိုတာကိုနားလည်ရတယ်အဲ့ဒါစုံစမ်းတွေးဆောင်ခြင်းဖြစ်တယ်နော်ကျွန်တော်တို့ဒီတိယောအခန်းကြီးမှာလည်းပဲတိယောခုနကကျွန်တော်ဖတ်တော်တဲ့ကြံပိုက်ထဲမှာလည်းပဲမာနကကျွန်တော်တို့ကိုစုံစမ်းတွေးဆောင်တဲ့အရာကိုကျွန်တော်တို့တွေ့ရမာနကကျွန်တော်တို့စုံစမ်းတွေးဆောင်တဲ့အခါမှာသူကျွန်တော်ကိုသူကျွန်တော်တို့ဘယ်လိုမျိုးစုံစမ်းတွေးဆောင်လဲဆိုရင်နော်ဒီမှာအခန်းငယ်15မှာနော်လောကကို၎င်းလောက၌ရှိသောအရာတို့ကို၎င်းမချစ်ချနဲ့လောကကိုချစ်သောသူမိသည်ကခမဲတော်ကိုချစ်ခြင်းမေတ္တာမရှိနော်ဆန်ငါမှာနော်အာပြီးတော့မှဒီ16မှာလောက၌ရှိသမျှသောအရာသည်ဟုသောကိုယ်ကာယတတ်မှတ်ခြင်းမျက်စိတတ်မှတ်ခြင်းလောကီစည်းစိမ်၌ဝါကြွားခြင်းတို့သည်
ခမဲတော်နဲ့မဆိုင်လောကနှစ်သာဆက်ဆိုင်ကြ၏เนาะမာနကကျွန်တော်တို့စုံစမ်းတွေးဆောင်မစဉ်ဒီ3ချက်နဲ့လာတယ်ဆိုတာတွေ့ရဒီ3ချက်နဲ့လာတယ်ဆိုတာတွေ့ရเนาะဘာလဲဆိုရင်ကျွန်တော်တို့မျက်စိတတ်မှတ်ခြင်းเนาะနံပါတ်1ချက်ပြီးတော့မှကျွန်တော်တို့ကိုယ်ကာယတတ်မှတ်ခြင်းလောကီစည်းစိမ်၌ဝါကြွားခြင်းဒီအချက်3ချက်နဲ့လာတယ်ဆိုတာကိုကျွန်တော်တွေ့ရပါတယ်မျက်စိတတ်မှတ်ဖို့မျက်စိတတ်မှတ်ခြင်းကျောရဲ့ကိုယ်ကာယတတ်မှတ်ခြင်းဒါမှလောကီစည်းစိမ်၌ဝါကြွားဝါကြွားခြင်းတနည်းအားဖြင့်မာနပေါ့နော်မျက်စိတတ်မှတ်ခြင်းနဲ့ကျွန်တော်တို့လာတယ်နော်ပြီးတော့မှကျွန်တော်တို့ဒီကိုယ်ကာယတတ်မှတ်ခြင်းနဲ့ကျွန်တော်တို့လာတယ်ပြီးတော့မှကျွန်တော်တို့ဟောလောကီစည်းစိမ်၌ဝါကြွားခြင်းနော်မာနတတ်သောဟောအတ္တတာဖြစ်အောင်ကျွန်တော်တို့လာလို့ဒီ3ချက်နဲ့စာရမဏကကျွန်တော်တို့အမြဲတမ်းစုံစမ်းတွေးဆောင်နေဆိုတော့ကျွန်တော်တွေ့ရတယ်အာရုံနဲ့အေးဝါလည်းဒီ3ချက်နဲ့ထိသွားတယ်နော်အာရနဲ့အေဝါလည်းဒီ3ချက်နဲ့ကျွန်တော်တို့ထိသွားတယ်ဆိုတော့တွေ့ရပါတယ်နော်ကျွန်တော်တို့ကပ္ပောကျန်အခန်းကြီးအေး3လောက်ပါဗောနော်ကျွန်တော်တို့ကြည့်ရအောင်နော်ကပ္ပောကျန်အခန်းကြီး3ကပ္ပောကျန်အခန်းကြီး3 5ကျွန်တော်ကြည့်ရအောင်ကပ္ပောကျန်အခန်းကြီး3မှာကြည့်မယ်ဆိုရင်ကျွန်တော်တို့တွေ့ရပါတယ်ကပ္ပောကျန်အခန်းကြီး3မှာခန်းငယ်1ကနေပြီးတော့မှ6ထိမာကျွန်တော်တို့အကုန်လုံးတော့ကျွန်တော်မဖတ်တော့ဘူးအာဒါကိုကျွန်တော်တို့မှတ်ထားပါအိမ်ရောက်ရင်ပြန်ဖတ်ကြည့်ပါဆိုတော့တစ်ကနေပြီးတော့မှအခန်းငယ်9လောက်ထိမှမာနကเนาะအာဘယ်လိုမျိုးစုံစမ်းတွေးဆောင်လဲဆိုရင်ဟောလာတဝက်တော်တမာတရားနဲ့เนาะလာပြီးစုံစမ်းတွေးဆောင်တယ်เนาะတဝက်တော်တမာတရားဆိုတော့တမာတရားအပြည့်မဟုတ်ဘူးအာတမာတရားတဝက်ပြီးရင်တဝက်ကိုလိန်ထားတယ်เนาะဖះဘာပြောလဲဒီအဒီအဒီအပင်ရဲ့အဒီကိုစားရင်သင်တို့ကအေကံအမှန်သိရမယ်လို့သူတို့ပြောထားပြီးသားဒါပေမဲ့စာတမဏေဘယ်လိုလဲလှုပ်လဲဆိုရင်အေကံအမှန်သိရမီဒီဟာတတိယတော့တမတရားတော့လာပြီးတော့မှအနောက်ပိုင်းလာသူကမဟုတ်ဆိုပြီးတော့မှအာထည့်ထားတယ်နော်တဝက်တော်တမတရားနဲ့တဝက်ကတော့တမတရားပြီးတော့တဝက်ကိုလိန်ထားတယ်ဒီလိုမျိုးသူစုံစမ်းလာပြီးစုံစမ်းတွေးဆောင်ခြင်းကိုတွေ့ရတယ်เนาะဒီနေ့ကျွန်တော်တို့ခရစ်တော်၌ရှိတဲ့ညီကိုမောင်နှမဒီအသက်တာမှာလဲဒီနေ့ကျွန်တော်တို့ခရစ်တော်ရဲ့ခန္ဓာကိုယ်ကျွန်တော်ကြည့်ကြမှာတဝက်တော်တမာတရားနဲ့စုံစမ်းသွေးဆောင်ခြင်းကိုခံရပြီးတော့မှကျွန်တော်တို့ရဲ့အသက်တာမှာလဲကျခြင်းပြိုလဲသွားခြင်းနေကျွန်တော်တွေ့ရပါတယ်ဥပမာအဖြစ်တစ်ခုကျွန်တော်ပြောပြအများကြီးရှိတဲ့တဝက်တော်တမာတရားဒီခရစ်တော်ရဲ့ခန္ဓာကိုယ်ထဲမှာတော်တော်များများတွေ့ရအခုချိန်ကာလတွေဆိုလို့ရှိရင်ကျွန်တော်တို့တော်တော်များများကျွန်တော်တို့တွေ့ရတယ်နော်အာဥမာဖြစ်တဝက်တော်တမာတရားဖျားသခင်နေရာတိုင်းမှာရှိတယ်ကွာမှန်သလားအဲ့တမာတရားမှန်တယ်နော်ဖျားသခင်ရဲ့မျက်မှောက်တော်သည်နေရာတိုင်းမှာရှိတယ်ဒါကြောင့်မင်းတို့ဖျားเจ้าတွားစရာမလိုတော့ဘူးနော်ဖျားเจ้าတွားစရာမလိုတော့ဘူးဒေသန်တရားအသင်းတော်မလိုတော့ဘူးအသင်းဟုတ်ရှာမလိုတော့ဘူးအပေါ်မှာတော့မှန်တယ်နော်ဘုရားနေရာတိုင်းမှာရှိလားရှိအဲ့ဒါတမာတရားဒါပေမဲ့အဲ့ဒီအနောက်မှာတဝက်ကဘာသူကလိန်လိုက်တာနော်ဘုရားနေရာတိုင်းမှာရှိတယ်ဘုရားကြောင့်သွားစရာမလိုတော့ဘူးကျွန်တော်အသင်းရုပ်ရှာမလိုတော့ဘူးဒေသန်တွေကအသင်းတော်ကျွန်တော်တို့မလိုတော့ဘူးဆိုပြီးတော့မှကျွန်တော်တို့လိန်လေခြင်းလှဲ့ပြခြင်းစုံစမ်းတွေးဆောင်ခြင်းကိုကျွန်တော်တို့ခံရပြီးတော့မှမြောင်များစွာသောယုံကြည်သူညီကိုမောင်တို့ဒီနေ့ပျက်စီးဆုံးခြင်းနဲ့မှကျွန်တော်တို့ရောက်နေတယ်ဆိုတာကိုတွေ့ရတယ်ဒီနေ့ဒီခေတ်ဒီချိန်ကာလမှာတွေ့ရတယ်နော်အကြောဒီမှာရှိရညီကောင်မောင်မားတွေအဲ့တဝက်တော်တမာတရားနဲ့စုံစမ်းတွေးဆောင်ကြကျွန်တော်မခံရဘူးနဲ့ကျွန်တော်တို့ကိုယ်တိုင်နှုတ်ကပတ်တော်ဖတ်ဖို့လိုတယ်ကျွန်တော်ရှင်ကျင်အောင်မေးဖို့လိုတယ်ကျွန်တော်လေ့လာဖို့လိုတယ်ကျွန်တော်နှုတ်ကပတ်စစ်စစ်ကြည့်ရှုဖတ်ယူဖို့လိုတယ်ကျွန်တော်မှာဒေသန်တရားလိုတယ်ယုံကြည်သူအသင်းတော်ယုံကြည်သူတိုင်းမှာဒေသန်တရားအသင်းတော်ရှိဖို့လိုတယ်အာမင်ယုံကြည်သူတိုင်းမှာအသင်းအုပ်ရှာရှိဖို့ရန်အတွက်လိုတယ်ဆိုတော့ဒီအရာလေးတွေကကျွန်တော်တို့ကိုတဝက်တော်တမာတရားကနေပြီးတော့မှကျွန်တော်တို့စုံစမ်းတွေးဆောင်ခြင်းကိုခံရပြီးတော့မှလဲပြလဲကြခြင်းပြိုလဲခြင်းမဖြစ်သွားဘူးကျွန်တော်တို့ကူညီပေးမှဖြစ်တယ်။ဘာကြောင့်လဲဒီခေတ်ဒီချိန်ကာလမှာသာဒမဏကတဝက်တော်တမာတရားနဲ့လာပြီးစုံစမ်းတွေးဆောင်နေဆိုတာတွေ့ရတယ်။เนาะတစ်ကနေ9ထိမှာကျွန်တော်တို့ဖတ်ကြည့်လို့တွေ့ရပါတယ်။နောက်ပြီးတော့မှအခန်းငယ်6မှာတော့ခုနကကျွန်တော်တို့ပြောသွားတဲ့เนาะယောဟန်ထဲမှာပေါ့တိယောမှာကျွန်တော်ပြောသွားတယ်အချက်3ချက်နဲ့သူလာပြီးစုံစမ်းတွေးဆောင်တယ်ဆိုတာကိုတွေ့ရပါတယ်အဲ့ဒါကဘာလဲမျက်စိတတ်မှတ်ခြင်းเนาะကိုယ်ကာယတတ်မှတ်ခြင်းလောကီစည်းစိမ်၌ဝါကြွားခြင်းเนาะအခန်းငယ်6မှာကျွန်တော်တို့ဖတ်ရအောင်ထိုအပင်သည်စားဖွယ်ကောင်းခြင်းတဲ့
ဘာဖြစ်လဲစားပွဲကောင်းစားပွဲကောင်းတယ်နော်စားလို့ကောင်းလိုက်တာဘာပြောလဲအဲ့ဒါဘာလဲကိုယ်ကာယတတ်မှတ်တာစားပွဲကောင်းခြင်းအေးဝါကိုဘုရားသခင်ကကြည်တော်မကြည်ခိုင်းဘူးအဲ့ဒီအပင်ကအသီးကိုဒါပေမဲ့အေးဝါကကြည်မိတဲ့အခါဘာတွေ့ရလဲစားပွဲကောင်းခြင်းဆိုတာတွေ့ရဘာကိုယ်ကာယတတ်မှတ်သွားတယ်ဆိုတာတွေ့ရတယ်ပြီးတော့မှနောက်ပြီးတော့မှဘာတွေ့ရလဲဆိုရင်အရှင်းလဲလှအရှင်းလဲဘာဖြစ်လဲလှခြင်းเนาะအရှင်းလဲလှတယ်เนาะဆင်းအရှင်းလဲလှတယ်เนาะပြီးတော့မှဘာဖြစ်လဲပညာတိုးပွားစေလိုသောငါတဲ့เนาะဒီအချက်၃ချက်ကိုကျွန်တော်တို့တွေ့ရပါတယ်စားပွဲကောင်းခြင်းကိုသူကမြင်တယ်အရှင်းလှအရှင်းလဲလှခြင်းကိုမြင်တယ်ပညာတိုးပွားစေလိုသောငါလဲတွေ့ရဒါပါဘာပြောတာလဲဒါမျက်စိတက်မှတ်နံပါတ်၁မျက်စိတက်မှတ်တာနံပါတ်၂ဘာဖြစ်လဲကိုယ်ကာယတက်မှတ်တာเนาะအရှင်းလဲလှတယ်အရှင်းလဲလှတယ်သူမြင်သွားတယ်မြင်သွားတယ်မျက်စိတက်မှတ်ခြင်းမြင်သွားပြီအရှင်းလဲလှခြင်းရှိတယ်မျက်စိတက်မှတ်ခြင်းနဲ့လှတယ်ကိုယ်ကာယတက်မှတ်ခြင်းเนาะစားပွဲကောင်းတယ်ဘာဖြစ်လဲဒီ flash ကျွန်တော်တို့ရဲ့တွေးအကိုကာယကျွန်တော်ရဲ့အသွေးအသားကျွန်တော်ရဲ့ဇာတိပဂရိတက်မှတ်တဲ့အရာတွေလူတိုင်းမှာရှိတယ်လူတိုင်းမှာရှိတယ်ဘာလို့ကျွန်တော်ဒီခန္ဓာကိုယ်ထဲမှာကျွန်တော်နေနေရတော့ကြောက်ဖြစ်တယ်เนาะမျက်စိတက်အရှင်းလဲလှတယ်မြင်သွားတယ်ဩအရှင်းလှတယ်မျက်စိတက်မှတ်ခြင်းနဲ့လှတယ်เนาะစားပွဲကောင်းတယ်ကိုယ်ကာယတက်မှတ်ခြင်းနဲ့လာတယ်ပညာဘာဖြစ်လဲတိုးပွားစေလိုသောငါဘာဖြစ်လဲမာနတက်တော်တက်တာလောကီစည်းစိမ်နဲ့ဝါကြွားခြင်းသူတို့မှာဖရာသခင်သူတို့ဖန်ဆင်းထားတာကတဒံတူသူတို့ဖရာနဲ့တဒံတူပြီးသားเนาะဖရာသူတို့ဒါပေမဲ့သူတို့ကဘာဖြစ်လဲပညာတိုးပွားစေခြင်းနဲ့ဆိုလို့ချင်းတာဖရာသခင်ထက်တော်မှာဘာဖြစ်လဲပညာကိုသူတို့တိုးပွားစေခြင်းနဲ့သူတို့ကဘုရားသခင်ကဲ့သို့ဖြစ်မယ်တကယ်တော့ဘုရားသခင်ကဲ့သို့သူတို့ဖြစ်ပြီးသားနော်ကျွန်တော်တို့ကြည့်တဲ့အခါမှာဒါကပညာတိုးပွားစေလို့သာဒါမာနတတ်တော်အတ္တတာဖြစ်တယ်အမြင်မျက်စိတတ်မှတ်ခြင်းနဲ့လာတယ်ကိုယ်ကာယတတ်မှတ်ခြင်းနဲ့လာတယ်နော်ဟုတ်လားပြီးတော့ပညာတိုးပွားစေလို့သောငါလောကီစည်းစိမ်နဲ့ဟောမာနတတ်တော်အတ္တတာနဲ့လာတယ်ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်နော်မနကဒီနီးပရေရနဲ့ပဲသူကကျွန်တော်တို့စုံစမ်းသွေးဆောင်နေတာဖြစ်တယ်။နော်ဒီကျွန်တော်ကဘာဦးကျမှလည်းဒီနီးပရေကသူသုံးတယ်မျက်စိတက်မှတ်ခြင်းကာယတက်မှတ်ခြင်းနော်လောကီစည်းစိမ်နဲ့ဝါကြွားခြင်းမာနတက်တော့အတ္တတာနဲ့လာတယ်။ပြီးတော့ခရစ်တော်ရဲ့အခွင့်တော်ကိုလည်းသူစုံစမ်းသွေးဆောင်တဲ့အခါမှာအဲ့ဒီနီးပဲသူသုံးတာ။ခရစ်တော်စုံစမ်းသွေးဆောင်တဲ့အခါမှာခရစ်တော်စုံစမ်းသွေးဆောင်တဲ့အခါမှာလည်းနော်သူခရစ်တော်ကအပြစ်ပြုအောင်ပေါ့ဘုရားသခင်ရဲ့စကားကိုနားမထောင်သူစုံစမ်းသွေးဆောင်တယ်။အာရုန်နဲ့အေဝါကြတော့သူစုံစမ်းသွေးဆောင်တယ်အပြစ်ပြုအောင်စုံစမ်းသွေးဆောင်တယ်အာရုန်နဲ့အေဝါကအပြစ်လုပ်သွားတယ်။ဒါပေမဲ့ခရစ်တော်ကြောင့်လည်းသူကစုံစမ်းသွေးဆောင်တယ်အပြစ်ပြုအောင်သူလုပ်တယ်ဒါပေမဲ့ခရစ်တော်ကတော့သူစကားနားမထောင်ဟာလေလုယာ။အာမင်။ကျွန်တော်တို့ကခရစ်တော်နဲ့တည်တံတူရမှာဖြစ်တယ်။ကျွန်တော်တို့ကခရစ်တော်နဲ့တည်တံတူရမှာဖြစ်တယ်။ခရစ်တော်လည်းဒီနိလနဲ့ပဲလာတယ်စုံစမ်းသွေးဆောင်တယ်ကဲ၃ချက်ကျွန်တော်တို့ရှိတယ်။သွားမဖတ်တော့ဘူး။မဿဲအခန်းကြီး၄အခန်းငယ်၁ကနေ၁၀လောက်မှတင်တယ်။ဒါကိုအခြားရေးတာပါ။အရင်အောင်ကျွန်တော်တို့ပြန်ဖတ်ကြည့်ပါ။မဿဲအခန်းကြီး၄အခန်းငယ်၁ကနေပြီးတော့မှနော်အာကျွန်တော်တင်တယ်17လောက်ပေါ့နော်17လောက်ခြားရေးတာပါ။ကျွန်တော်ကြားလုံးတိပါတယ်နော်အဲ့ဒီအချက်၃ချက်ကိုကျွန်တော်တို့အရှင်းကြည်အောင်မေးအောင်။နံပါတ်၁ချက်စာတမဏတ်ကခရစ်တော်လာတဲ့ခါမှာဘာလာလဲ။ကြောက်ခဲကိုမုတ်လာပြီးတော့မှလှုပ်ခိုင်းတယ်ဆိုတာတွေ့ရတယ်။အဲ့ဒီအချိန်မှာခရစ်တော်ကအရက်40အစာဆောင်ထားတာလေ။ခရစ်တော်လူဇာတိပဂရိကိုခံယူထားသောကြောင့်မို့လို့ခရစ်တော်ကသူကဗိုက်ဆာမှာပေါ့ကျွန်တော်အလုံးစင်ကြီးကျွန်တော်လူသားတွေလေရက်40ကျွန်တော်အစာဆောင်တာလို့တရက်လောက်အစာဆောင်မှကျွန်တော်တော့ဆာနေပြီလေယေရှုခရစ်တော်ကအဲ့ဒီအချိန်မှာအရက်40အစာဆောင်တဲ့ကာမှာယေရှုခရစ်တော်အစာဆောင်ပြီးတော့ဘာဖြစ်လဲဗိုက်ဆာမှာပေါ့ဆိုတော့အဲ့ဒီအချိန်မှာကြောက်ခဲကိုမုတ်လာလောက်ခိုင်းတယ်မုတ်လာလောက်ခိုင်းတယ်ဘာနဲ့လာလဲကိုယ်ကာယတတ်မှတ်ခြင်းနဲ့ယေရှုရဲ့ကာယကအဲ့ဒီအချိန်မှာဘိုက်ဆာနေမှာမုတ်ကိုစားခြင်းနေမှာကာယတက်မှတ်ခြင်းနဲ့သူကစုံစမ်းသွေးဆောင်နေတွေ့ရတွေ့ရတယ်။နော်ပြီးတော့မှနောက်တစ်ခုကမာနတ်ကယေရှုအဲ့ဒီဟာတစ်ခုယေရှုကညင်းပယ်လိုက်တယ်နော်ယေရှုညင်းပယ်လိုက်တယ်။နော်နောက်တစ်ခုကကြတော့ဘာနဲ့စုံစမ်းသွေးဆောင်လဲဆိုလို့ရှိရင်ကျွန်တော်တို့တွေ့ရတဲ့အတိုင်းပဲမျက်စိတက်မှတ်ခြင်းနော်မျက်စိတက်မှတ်ခြင်းမာsorry နံပါတ်နှစ်စုံစမ်းသွေးဆောင်ခြင်းကကျွန်တော်တို့ဟုတ်လားsorry နံပါတ်1ကကြတော့ तू က logi စီးစိမ်နေဝါကြွားချင်းလာတယ်เนาะနံပါတ်2စုံစမ်းသွေးဆောင်ခြင်းကဘာလဲဆိုရင်ယေရှုခရစ်တော်ကို तू ကကျွန်တော်တို့ဒီတန်ရှင်းသောမြို့ကိုခေါ်သွားတယ်လို့ပြောတယ်ဗိမာန်တော်ရဲ့အထွတ်အထိတ်ကိုယေရှုခရစ်တော်ကိုခေါ်သွားတယ်ခေါ်သွားပြီးတော့မှ
တင်းဟာကြောက်ခဲနဲ့နော်တင်းရဲ့ခြေကိုကြောက်ခဲနဲ့မထိခိုက်စေခြင်းကကောင်းကင်တမန်နဲ့မှားထားတယ်မဟုတ်ဘူးလားဒါဆိုရင်ခုံချလိုက်ပါနော်ခုံချလိုက်ပါလို့ပြောတယ်ခုံချလိုက်ပါလို့ပြောတယ်ဒါပေမဲ့ယေရှုခရစ်ကသူ့စကားကိုနားမထားဘူးဘာလို့ဆိုလို့ထားလဲနော်ငါဘာသူလဲဆိုတာပြလိုက်ပါကွာငါဘာသူလဲဆိုတာမင်းတို့သိသွားမယ်ဆိုတာပြချင်တာနော်တကယ်တော့ခရစ်တော်ကအဲ့လိုလှုပ်လားမလှုပ်ဘူးမာနတတ်သောအတ္တလောကီစည်းစိမ်၌ဝါကြွားခြင်း၌စုံစမ်းတွေးဆောင်နေ။ပြောကြယေရှုကသူကတတ်တည်ပြခိုင်းတာယေရှုဖျားသားဖြစ်တယ်ဆိုတာတတ်တည်ပြလိုက်ပါပေါ့။ဒီကျော်လည်းရှိတတ်တယ်နော်။ငါဘသူလဲဆိုတာသိသွားမှာပါလိုက်မယ်ဆိုတာ။အဲ့ဒီစကားလုံးကိုကျွန်တော်သုံးတာတတိထားဖို့လိုတယ်။ဒီမတိမသားနဲ့တင်းရတတ်တာမှာမာနတတ်နေတာဖြစ်တယ်။ငါဘသူလဲဆိုတာပြလိုက်မယ်တွေးသွားမယ်ဆိုပြီးတဲ့အဲ့ဒီစကားလုံးကိုကျွန်တော်သုံးတာကျွန်တော်တတိထားဖို့လိုတယ်။နော်ဘာကြောင့်လဲမတိမတာနဲ့ကျွန်တော်အတွင်းထဲမှာအာမာနရှိနေပြီဖြစ်တယ်နော်ယေရှုခရစ်တော်ကအပေါ်ကနေခုံချလာမခုံချဘူးနော်မာနရဲ့စကားကိုနားမထောင်ဘူးဆိုတာတွေ့ရတယ်ဒါပါလဲမာနတတ်သောအတ္တတာနဲ့လောကီစိတ်နဲ့ဝါကြွားခြင်းနဲ့နံပါတ်3တစ်ချက်ဘာလို့လဲဆိုရင်တောင်ပေါ်ကိုခေါ်သွားတယ်ပြီးတော့မှလောကီစိတ်တွေအားလုံးကိုပြတယ်တဲ့လောကီစိတ်နဲ့အားလုံးပြတယ်ကိုတော့ကျွန်တော်ကိုးကွယ်မျိုးဒီနေရာတွေအားလုံးပေးမယ်တဲ့ပြရဲဆိုတော့ပေါ့ပြရဲမြင်တာပေါ့နော်မျက်စိတက်မှတ်ခြင်းဖြစ်အောင်လာနော်နံပါတ်3ကကြတော့လောကီစည်းစိမ်တွေပြပြီးတော့မှယေရှုခရစ်တော်ရဲ့မျက်စိထဲမှာမြင်ပြီးတော့မှမျက်စိတက်မှတ်ခြင်းဖြစ်အောင်သူကလုပ်တယ်ဒါပေမဲ့ယေရှုကတော့ဗာတုတ်ပြန်လဲဆိုလို့ရှိရင်တင်းဖျားငင်ထာဝရဖျားကိုပဲကိုးကွယ်ရမယ်ယေရှုကဘယ်လိုပြောတယ်နံပါတ်2မှာကျတော့ယေရှုကဘယ်လိုတုတ်ပြန်လဲဆိုလို့ရှိရင်တင်းဖျားငင်ထာဝရဖျားကိုအစုံစမ်းမပြုရအောင်နံပါတ်1မှာဗာပြောလဲဆိုရင်လူမိဒီကမဟုတ်အဖြစ်သာအသက်ရှင်ရမယ်မဟုတ်ဘုရားသခင်မိတ်တော်မူသည်များတိုင်းအသက်ရှင်ရမယ်ဆိုပြီးယေရှုကပြန်တုတ်ပြန်ခဲ့တယ်ဆိုတော့ယေရှုလည်းမာနတ်ကဘလို့စုံစမ်းသွေးဆောင်လဲဆိုရင်မျက်စိတက်မှတ်ခြင်းကိုယ်ကာယတက်မှတ်ခြင်းလောကီစည်းစိမ်၌ဝါကြွားခြင်း၌ကျွန်တော်တို့เนาะစုံစမ်းသွေးဆောင်တယ်ဆိုတာတွေ့ရပါတယ်ဆိုတော့မာနတ်ကဒီနေ့လည်းပဲကျွန်တော်ယုံကြည်သူအယောက်တန်းကြီးကိုဒီအချက်၃ချက်နဲ့ကျွန်တော်တို့ကိုလာပြီးတော့မှစုံစမ်းတွေးဆောင်နေတယ်ဆိုတာကိုကျွန်တော်တို့သိရမယ်။ဒီအချက်၃ချက်မာနမှာနာမာနမှာနီးစနစ်အစ်မရှိဘူး။နီးပရိရဲ့အစ်မရှိဘူး။ဒီဟာနဲ့ပဲသူကလာတယ်။လာတဲ့အခါမှလည်းသူကတော်တော်လေးအောင်မြင်တယ်ဆိုတာကိုတွေ့ရတယ်။ဒါပေမဲ့ဒီဟာကိုကျွန်တော်တို့သိထားမယ်ဆိုရင်သူ့ရဲ့နီးပရိရဲ့နီးစနစ်တွေကျွန်တော်တို့သိထားမယ်ဆိုရင်ကျွန်တော်တို့ဒီစုံစမ်းတွေးဆောင်ခြင်းကိုအောင်မြင်တော်သူများဖြစ်မှာဖြစ်တယ်။ဟာလေလုယာ။အာမင်။ဒီအချက်၃ချက်နဲ့လာတယ်ဒီနေ့မှလည်းယုံကြည်သူအယောက်တိုင်းစီကို तू ကလဲသွားအောင်အပြစ်ပြုသွားအောင်ဒီအချက်၃ချက်နဲ့လာနေတယ်ဆိုတာကိုကျွန်တော်တို့နားလည်ရတယ်။ဒါပါလေမျက်စိတက်မှတ်ခြင်းကိုယ်ကာယတက်မှတ်ခြင်းလောကီစည်းစိမ်၌ဝါကြွားခြင်းလောကီဒီအချက်၃ချက်နဲ့เนาะလာတယ်ပြီးတော့မှမာနကအဲ့ဒီအချက်၃ချက်ကိုယူပြီးတော့မှကျွန်တော်တို့ကိုဘာနဲ့တော်တော်များများလာလဲဆိုရင်မိမယောက်ျားကိစ္စနဲ့လာတတ်တယ်။เนาะပြီးတော့မှကျွန်တော်တို့ငွေရေးကြေးရေးနဲ့ကျွန်တော်တို့လာတတ်တယ်။ပြီးတော့မှကျွန်တော်တို့ဟာလာမာနနဲ့ကျွန်တော်တို့ကိုလာတတ်တယ်။ခုနနီလန်၃ွယ်ကိုသူသုံးပြီးတော့မှဒီအရာနဲ့ကျွန်တော်တို့ကိုလာတတ်တယ်ဆိုတာကိုတွေ့တာ။ဒါဆိုရင်ဒီအရာကိုကျွန်တော်သိမယ်ဆိုရင်ကျွန်တော်တို့အတ္တထာမှာကျွန်တော်ဘာလုပ်မလဲ။ကျွန်တော်တို့ကိုကျွန်တော်ပြန်လေဆန်းစစ်ဖို့လိုတယ်စစ်ကြောဖို့လိုကိုကိုကိုမနာတဲ့ပြန်ပြီးတော့မှမေးဖို့လိုတယ်ငါ့ရဲ့မျက်စိတက်မှတ်ခြင်းကဘာလဲဆိုတာကျွန်တော်တို့ကကျွန်တော်မေးကိုမေးဖို့လိုတယ်ဒီနေ့အဖြစ်ကျွန်တော်တို့ရဲ့မျက်လုံးကဘာကိုကြည့်နေသလဲဆိုတာကိုကျွန်တော်တို့မေးကိုမေးဖို့လိုတယ်ပြီးတော့မှငါ့ရဲ့ကိုယ်ကာယတက်မှတ်ခြင်းကဘာလဲဆိုတာရှိသလဲဆိုတာကိုကျွန်တော်တို့ကကျွန်တော်တို့မေးကိုမေးဖို့လိုတယ်ငါရဲ့လောကီစည်းစိမ်၌ဝါကြွားခြင်းအတ္တတာကဘာလဲငါရဲ့တတ္တာကိုမာနဖြစ်စေတဲ့အတ္တတာမာနတက်စီသောအတ္တတာကဘာလဲဆိုတာကိုကျွန်တော်တို့ကိုကျွန်တော်အမြဲတမ်းမေးခွန်းမေးဖို့ရတယ်လူတစ်ယောက်နဲ့တစ်ယောက်မတူဘူးတစ်ယောက်နဲ့တစ်ယောက်ကျွန်တော်တို့မတူဘူးเนาะဒါပေမဲ့ကျွန်တော်မေးခွန်းကိုကိုကိုမနာတမ်းကျွန်တော်တို့မေးရမယ်ငါရဲ့မျက်စိတက်မှတ်ခြင်းကဘာရှိနေလဲငါရဲ့ကိုယ်ကာယတတ်မှတ်ခြင်းကဘာရှိနေလဲဥပမာကျွန်တော်ပြောပြမယ်တယောက်တစ်ယောက်ကိုယ်ကာယတတ်မှတ်တာမတူဘူးတယောက်နဲ့တယောက်တတ်မှတ်တာမတူဘူးတယောက်တချို့တွေကြကိုယ်ကာယတတ်မှတ်ခြင်းမှာငွေရေးကြီးနဲ့တတ်မှတ်တာသူတို့ရဲ့ကိုယ်ကာယတတ်မှတ်ခြင်းက
တချို့တွေကမိမယောက်ျားကိစ္စနဲ့တတ်မှတ်တာတချို့တွေကမာနနဲ့เนาะသူတို့ရဲ့အတ္တဓာတ်မှာတတ်မှတ်တာရှိတယ်တယောက်နဲ့တယောက်ကိုယ်ခါရတတ်မှတ်တယ်ဘလို့မာနကလည်းကျွန်တော်တို့ကိုစုံစမ်းသွေးဆောင်မလို့ကျွန်တော်တို့ဘယ်အရာကိုအားနေကျွန်တော်တို့ဘယ်အရာအားနေလဲဆိုတော့သူသိတယ်ကျွန်တော်တို့ဘယ်အရာကိုအားနေတယ်လဲဆိုတော့သူသူကျွန်တော်တို့အားနေတဲ့အပိုင်းကိုသူကလာပြီးတော့မှစုံစမ်းသွေးဆောင်တယ်အပြစ်ပြုတ်တယ်ဆိုတာကိုအပြစ်ပြုတ်အောင်ကျွန်တော်တို့လုပ်တယ်ဆိုတာကိုကျွန်တော်တို့နားလည်ရပါတယ်เนาะဒါကြောင့်ကျွန်တော်တို့ကိုကျွန်တော်တို့မေးခွန်းမေးပြီးတော့မှနော်ကျွန်တော်တို့ကရှောင်ဖို့ရန်အတွက်လိုတယ်ကိုယ့်ရဲ့မျက်စိတတ်မှတ်ခြင်းဘာရှိတလဲဆိုတာကိုကိုကမနာတဲ့ကိုမေးပါကိုဖျားခင်မနစ်သက်တဲ့အရာတွေဘာကြည့်နေတလဲဆိုတာမနာတဲ့မေးခွန်းမေးပြီးအဲ့ဒါကိုရှောင်ဖို့လိုတယ်ပြီးတော့ငါ့ရဲ့ကိုယ်ကာယတတ်မှတ်ခြင်းကဘာရှိနေတလဲငါ့ရဲ့ဇာတိပဂတိတတ်မှတ်ခြင်းကဘာရှိနေလဲငါ့ရဲ့အသွေးအသားတတ်မှတ်ခြင်းကဘာရှိနေတလဲအဲ့ဒါကိုမနာတဲ့မေးခွန်းမေးပြီးရှောင်ဖို့လိုတယ်ငါအတွက်နော်ဟောလာမာလောကီစည်းစိမ်၌ဝါကြွားခြင်းမာနတက်သောအတ္တကဘာတွေရှိနေတလဲအဲ့ဒါကိုကျွန်တော်တို့မေးခွန်းမနာတဲ့ကျွန်တော်တို့ကိုကျွန်တော်မေးပြီးတော့မှကျွန်တော်ရှောင်ဖို့ရန်အတွက်လိုတာဖြစ်တယ်အဲ့ဒါကိုကျွန်တော်တို့ရှောင်ဖို့ရန်အတွက်လိုတယ်နော်အထူးသဖြင့်ကျွန်တော်ပြောသေးပြီးတိုင်းမဲ့နော်ယောက်ျားမိန်းမကိစ္စအစာဓမ္မနဲ့ကတော်တော်လေးလာတယ်ဆိုတာတွေ့ရတယ်။နော်ကျွန်တော်ရှောင်ဖို့ရန်အတွက်အမတန်မှကျွန်တော်တို့လိုတယ်။နော်ကျွန်တော်တို့ရှောင်ဖို့ရန်အတွက်လိုတယ်။ဆိုတော့ကျွန်တော်တို့ဖတ်ထရားမှာကျွန်တော်တို့နေတော့ညီကိုတယောက်နဲ့ပေါ့နော်ဒါတော့ပျော်စီပြက်စီကျွန်တော်တို့စကားပြောကြတာပေါ့နော်ပျော်စီပြက်စကားပြောတဲ့အခါတွေ့တူကလည်းဓမ္မမိတ်ဆွေကနေသူကပြောင်းလဲလာတာပြောင်းလဲလာတာအဲ့ဒီမှာကျွန်တော်တို့စကားပြောတဲ့အခါမှာကျွန်တော်ကတဲ့မယုံကြည်သူဘဝတော်ကဆိုလေးစီတဲ့အကောင်မလေးချောချောလှလှမြင်သွားလို့ရှိရင်ကျွန်တော်ဒီလိုခေါင်းကိုကျွန်တော်တဲ့လဲလဲလဲပြီးတော့မှကျွန်တော်မကြည့်ရရင်ကျွန်တော်မနေနိုင်ဘူးတဲ့သူကတော့အခုတော့ဘယ်လိုလဲညီကိုခရစ်တော်ယုံကြည်လက်ခံပြီးတော့မှဘယ်လိုဖြစ်အခုတော့ကျွန်တော်ခေါင်းတော့မလှဲ့ဘူးတော့မျက်လုံးတော့နည်းနည်းစောင်းပြီးကြည့်တည်ရတယ်ဆိုတော့တော့ဒါပါလဲကျွန်တော်တို့ရှောင်ဖို့ရန်အတွက်လိုတယ်နော်ရှောင်ဖို့ရန်အတွက်ကျွန်တော်တို့လိုတယ်။နောက်ညီကိုတယောက်လည်းရှိသေးတယ်။သူ့မှာလည်းဇနီးတယ်ရှိတယ်။နော်သူ့မှာဇနီးတယ်ရှိတယ်။ဇနီးတယ်ရှိတယ်။ဒါပေမဲ့ဟိုဘယ်လိုပြောမလဲငယ်ချစ်ဟောင်းနဲ့ပေါ့နော်ငယ်ချစ်ဟောင်းနဲ့ပြန်ပြီးတော့ဖုန်းထဲမှာအဆက်အသွယ်တွေပြန်ရကြတာ။ပြန်ရကြတယ်သူကလည်းရှင်းပြတယ်နော်သူကလည်းဖျားချစ်နေပါပြီဒီညီကိုကလည်းငယ်ချစ်ဟောင်းနဲ့ဖုန်းထဲမှာအဆက်အသွယ်တွေပြန်ရကြပြီးတော့မှဟိုကလည်းသူဆက်သွယ်တယ်နော်ဟုတ်လားဒီကလည်းပြန်ဆက်သွဲတယ်ရိုးရိုးသားသားပေါ့ပထမနောက်ပြီးတော့ကြာလာအီကလီစီကလီစိတ်တွေရတယ်ဖြည်းဖြည်းနော်ဝင်လာတာပေါ့စာတမဏမတိမတာနဲ့စုံစမ်းတွေးဆောင်တာမတိတော့မတာဖြစ်သွားတာပေါ့နော်ဖြစ်လာတာပေါ့နော်အဲ့လိုမျိုးတဖြည်းဖြည်းသူကစုံစမ်းတွေးတော့ငါမဟုတ်ဘူးငါမှဇနီးတယ်ရှိတယ်ငါမှခလေးတွေလည်းရှိနေပြီငါယုံကြည်တော့ယာဘာမှမဖြစ်ဘူးတဲ့အဲ့ဒါတွေအေးစစ်ရှိနေပါစေတဲ့ရှိနေပါစေတဲ့ရှိနေပါစေတဲ့ပြဿနာမရှိဘူးတဲ့နော်သူ့ရဲ့အဲ့ဒီအမျိုးသမီးကလည်းသူ့ကိုပြောတယ်ပေါ့နော်။ဘာမှဖြစ်လို့ဟာကျွန်တော်စဉ်းစားကြည့်တာအံ့ဩစရာကြီးနော်။လန့်စရာကြီး။နော်။ဆိုတော့အဲ့ဒါနဲ့သူ့ကိုကျွန်တော်ကလည်းနောက်ပြီးပြောတာဟာကိုအလင်းကြီးကဒီလောက်တော့ရှောင်းတာဝင်တိုးတာဝင်တိုးတာပဲနော်ဒီဟာတွေက။နော်။ဝင်တိုးတာပဲနော်။သူကဘာပြောလဲကျွန်တော်သူပြန်နောက်ပြီးပြောတာပါ။ဆရာနိုင်ရဲ့ဒါကျွန်တော်စုကျေစုပဲတဲ့ကျွန်တော်ရဲ့စုကျေစုပဲတဲ့ဒါသူကနောက်ပြီးပြောတာပါဆိုလိုချင်တဲ့အတိတ်ပဲကမာနတ်ကကျွန်တော်တို့အားနေချက်နဲ့သူကလာတယ်ဆိုတာကိုတွေ့ရတယ်အားနေချက်နဲ့လာတယ်ဆိုတာတွေ့ရတယ်တော့ကျွန်တော်ရဲ့အတ္တမှာကျွန်တော်ရဲ့အားနေချက်ကျွန်တော်ရဲ့မျက်စိတတ်မှတ်ခြင်းကဘာလဲကျွန်တော်ရဲ့ကိုယ်ကာယတတ်မှတ်တဲ့အရာဘာလဲကျွန်တော်ရဲ့နော်ဟုတ်လားဒီလောကီစိတ်ဆိုင်နဲ့ဟွာကြွားခြင်းကျွန်တော်မာနတက်စီတဲ့အတ္တဓာတ်တွေကဘာတွေရှိနေသလဲဆိုတာကိုကျွန်တော်တို့ကဘာလို့ပို့လို့လဲဆောင်ရှားဖို့ရန်အတွက်အမှန်တိပါနံပါတ်1ချက်ကိုစုံစမ်းကျွန်တော်တို့ကိုစုံစမ်းမှာကျွန်တော်တို့ကိုကျွန်တော်စစ်ကြောပါကျွန်တော်တို့ကိုမေးခွန်းမေးပါတိပါပြီးလို့ရှိရင်အဲ့ဒီကိုအားနေတဲ့အရာကိုကျွန်တော်တို့ဘာလို့မလဲကျွန်တော်ဝေးဝေးကနေရှောင်ဖို့ရန်အတွက်လိုတယ်ကျွန်တော်သွားမကစားပါနဲ့လူတော်များများကကစားခြင်းနဲ့ကိုအားနေချက်ကိုယ့်ရဲ့အားနေချက်ကိုကိုယ့်ရဲ့အားသာချက်လို့ကိုထင်ပြီးသွားပြီးကစားခြင်းနဲ့နော်သွားပြီးကစားခြင်းနဲ့ကစားခြင်းနဲ့အခါမှာပြဿနာတက်တာပဲကျွန်တော်တို့တမကစားပါနဲ့
ကျွန်တော်ဘာလို့ဖို့လို့လဲကျွန်တော်တို့ရှောင်ဖို့ရန်အတွက်လိုတယ်မေကွန်မေးပါပြီးရင်ကျွန်တော်တို့ရှောင်ရှားဖို့ရန်အတွက်အမှန်တမ်းမှကျွန်တော်တို့လိုပါတယ်နော်ပြီးတော့မှကျွန်တော်တို့ဒီစုံစမ်းတွေးဆောင်ခြင်းဒီစုံစမ်းတွေးဆောင်ခြင်းရဲ့အရင်းအမြစ်ကနော်ဘယ်ကနေလာလဲဆိုတာကိုကျွန်တော်တို့တွားပြီးတော့မှကျွန်တော်တို့ကြည့်ရအောင်နော်စုံစမ်းတွေးဆောင်ခြင်းရဲ့ဒီနော်အရင်မြစ်ကဘယ်ကနေလာလဲဆိုတာကိုကျွန်တော်ယာကုတ်မှာနော်ယာကုတ်ကိုကျွန်တော်ကြည့်အောင်ယာကုတ်အခန်းကြီး1အခန်းငယ်12ကနေ15ကိုကျွန်တော်ကြည့်အောင်ယာကုတ်အခန်းကြီး1အခန်းငယ်12ကနေ15ယာကုတ်အခန်းကြီး1နော်အခန်းငယ်12ကနေ15ဒါကိုကျွန်တော်ဖတ်ရအောင်နော်စုံစမ်းနောက်ဆက်ခြင်းကိုတီးခံတော်သူသည်မင်္ဂလာရှိ၏ဒါလေးကိုကျွန်တော်တခုချင်းကျွန်တော်ရှင်းပြသွားရအောင်เนาะစုံစမ်းနောက်ဆက်ခြင်းကိုတီးခံတော်သူသည်မင်္ဂလာရှိ၏เนาะစုံစမ်းနောက်ဆက်ခြင်းကိုကျွန်တော်ခံနေရတယ်အဲ့ဒါကကျွန်တော်ဘာလုပ်ဖို့လို့လဲဘာဖြစ်ဖို့လို့လဲကျွန်တော်မင်္ဂလာရှိဖို့ရန်အတွက်ဖြစ်တယ်ဒီစုံစမ်းနောက်ဆက်ခြင်းကိုကျွန်တော်တို့ကခံတဲ့အခါမှာကျွန်တော်တို့ကဖယားသခင်ကျွန်တော်တို့ဘာကြောင့်ခွင့်ပြုရတယ်လဲ။ဖယားဘုရားသခင်ကျွန်တော်တို့ကိုဘာကြောင့်အခွင့်ပြုရလဲဒီစုံစမ်းနှောက်ဆက်ခြင်းဒီစုံစမ်းတွေးဆောင်ခြင်းဘာကြောင့်ခွင့်ပြုရတာလဲ။မင်္ဂလာရှိဖို့ကျွန်တော်တို့ကောင်းကြီးမင်္ဂလာခံစားဖို့ဖြစ်တယ်။ဘုရားသခင်ကတော့မလာဘူးနော်ဒီစုံစမ်းနှောက်ဆက်ခြင်းဒီစုံစမ်းတွေးဆောင်ခြင်းကအင်္ဂလိပ်မှာတော့ temptation နဲ့ temptation စုံစမ်းနှောက်ဆက်ခြင်းလို့လည်းပြောလို့ရတယ်စုံစမ်းတွေးဆောင်ခြင်းလို့လည်းကျမ်းစာထဲကပြောတယ်။ဆိုတော့ဒီစုံစမ်းနောက်ဆက်ခြင်းတွေးဆောင်ခြင်းကဘုရားသခင်ကြီးကမလာဘူးဘုသူကြီးကလာလဲမာနယူရချက်ကပါလဲကျွန်တော်တို့အပြစ်ပြုဖို့ကျွန်တော်လလိန်နဲ့ကျွန်တော်တို့လာပြီးလှည့်စားတာဖြစ်တယ်ယေရှုကိုလည်းပဲအစာအရ40အစာဆောင်ပြီးတဲ့အခါမှာဝိညာဉ်တော်ကဘယ်ထဲကိုဒီမာနရဲ့စုံစမ်းဒီစုံစမ်းတွေးဆောင်ခြင်းကိုခံဖို့ရန်အတွက်ဝိညာဉ်တော်ကတောထဲသို့ပို့တယ်လို့တမန်ကျမ်းစာကပြောတယ်ဝိညာဉ်တော်ကိုယ်တိုင်ကယေရှုဘုရားကိုတောထဲကိုခေါ်သွားတာဘာလို့ဘို့လဲစုံစမ်းတွေးဆောင်ခြင်းကိုခံဖို့ဖခင်ကခွင့်ပြုတယ်ဒါပေမဲ့ဖခင်စီကမလာဘူးဒီစုံစမ်းတွေးဆောင်ခြင်းကဘာကြောင့်ဖခင်ကခွင့်ပြုလဲဒီယာကုတ်အခန်းကြီး1အခန်းငယ်7မှာပြောတယ်မင်္ဂလာရှိဖို့တဲ့ဟာလေလုယာမင်္ဂလာရှိဖို့ဆိုလို့ကျကျွန်တော်ရဲ့တတ်တာထဲမှာကောင်းကြီးမင်္ဂလာခံစားဖို့ရန်အတွက်ဖြစ်တယ်ကျွန်တော်ရဲ့တတ်တာထဲမှာဖခင်ကောင်းငင်နိုင်ငံတော့မဟုတ်ဘူးဖခင်သခင်ရဲ့နိုင်ငံတော်ရဲ့အမွေတွေကိုကျွန်တော်တို့ခံစားဖို့ရန်အတွက်ဖြစ်တယ်အာမင်ဒါကြောင့်ဘုရားခွင့်ပြုတာအကြောင်းမူကစုံစမ်းခြင်းကိုအကြောင်းမူကစစ်ကြောစုံစမ်းခြင်းကိုဒါလည်း temptation ပဲစစ်ကြောစုံစမ်းခြင်းကိုခံပြီးမှဘုရားသခင်ကိုချစ်တော်သူတို့အားဂတိထားတော်မူသောအတ္တရဖို့ရလိမ့်မည်အဲ့ဒီစုံစမ်းစစ်ကြောခြင်းစုံစမ်းသွေးဆောင်ခြင်းစုံစမ်းနှောက်ဆက်ခြင်းကိုကျွန်တော်တို့ကခံပြီးတော့မှကျွန်တော်တို့ကဘာရမှာလဲဘုရားသခင်ဂတိထားတဲ့အတ္တရဖို့ဘုရားသခင်ကျွန်တော်ပေးရတဲ့ကောင်းချီးမင်္ဂလာတွေကျွန်တော်ရမှာဒီရကြက်ကဘုရားရှင်ဘာကြောင့်ဖြစ်လဲကျွန်တော်တို့ကောင်းကြီးမင်္ဂလာခံစားရဖို့ဆိုလိုချင်တာကအပြစ်တွေလာလို့ကျွန်တော်တို့သွေးဆောင်တယ်ဘုရားသခင်ကလည်းမာနတ်ကိုအခွင့်ပြုတယ်ဒါပေမဲ့ကျွန်တော်နှုတ်ကပတော့ယက်တူပြီးအပြစ်မပြုရင်ကျွန်တော်တို့ကောင်းကြီးမင်္ဂလာခံစားပြီဖြစ်တယ်ဟာလေလုယာဒါပေမဲ့စိတ်မကောင်းဝန်းနေကြတာကမြောက်များစွာသောယုံကြည်သူတွေမှာအဲ့ဒီစုံစမ်းနှောက်ကြခြင်းစုံစမ်းသွေးဆောင်ခြင်းဒီစစ်ကြောခြင်းတွေမှာလဲသွားတယ်ဆိုတာကျွန်တော်နားလည်ရအောင်ဆိုတော့ကျွန်တော်တို့အပြစ်သွေးဆောင်ဒီမှာ73မှာတစ်ဆက်တည်းပဲဒီဟာကတစ်ဆက်တည်းပြောနေတယ်ဆိုတာကိုကျွန်တော်နားလဲရတယ်ဆက်နေနဲ့73အပြစ်သွေးဆောင်ခြင်းကိုခံရတော်သူမိဒီကဖယားသခင်ဒီငောက်ကိုသွေးဆောင်တော်မူသည်ဟုမပြောစေနဲ့ဒါကြောင့်မပြောတာဒီအပြစ်သွေးဆောင်ခြင်းခံရတာဒီမှာပြောနေတဲ့စုံစမ်းနှောက်ဆက်ခြင်းဒီမှာပြောနေတဲ့စုံစမ်းစစ်ကြောခြင်းဒီမှာပြောနေတဲ့အရာအလုံးက73နဲ့ဆက်တွေ့ချက်ရှိတယ်ဆိုတာကျွန်တော်တွေ့ရတယ်ဘာဖြစ်လဲအပြစ်သွေးဆောင်ခြင်းလို့ပြောတယ်73မှာအပြစ်သွေးဆောင်ခြင်းကိုခံရတော်သူမိဒီကဖယားသခင်ဒီငောက်ကိုသွေးဆောင်တော်မူသည်ဟုမပြောစေနဲ့ဒီအပြစ်သွေးဆောင်တာဒီစုံစမ်းနှောက်ဆက်ခြင်းဒီစုံစမ်းသွေးဆောင်ခြင်းဒီစစ်ကြောစုံစမ်းခြင်းကဖယားသခင်စီကနေကျွန်တော်တို့လောက်တာမဟုတ်ကျွန်တော်တို့ဖယားခင်အပြစ်ပြုအောင်ကျွန်တော်တို့လောက်တာမဟုတ်ဘူးတဲ့အပြစ်ပြုအောင်ဖယားခင်ကျွန်တော်တို့လာပြီးစုံစမ်းသွေးဆောင်နေတာမဟုတ်ဘူးတဲ့နော်ငါ့ကိုသွေးဆောင်မပြောစေမကောင်းသောအရာသည်ဖယားသင်ကိုမသွေးဆောင်နိုင်ရာကိုတော်သည်လည်းအဘယ်သူကိုမှအပြစ်တို့သွေးဆောင်တော်မူဖယားကဘသူကိုမှအပြစ်ကိုမသွေးဆောင်ဘူးဒီမှာပြောနေတာအခက်ငယ်7နှစ်နဲ့ပြော73နဲ့ပြောနေတဲ့အပြစ်သွေးဆောင်ခြင်းကိုပြောနေတာဖြစ်တယ်။ဒီအပြစ်သွေးဆောင်ခြင်းဒီဖယားစီကလုံးဝမလာဘူးဆိုတာကိုစံစာထဲမှာတေချာပြောထားတယ်။တိုးတော်လည်းဖယားကဘာလုပ်လဲခွင့်ပြုတယ်။ဘာကြောင့်ခွင့်ပြုလဲကျွန်တော်နှုတ်ကပတ်တော်နဲ့ကျွန်တော်ရက်ရင်ကောင်းကြီးမင်္ဂလာခံစားဖို့ဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ
ဒါကြောင့်ဒီနေ့ဒီမှာရှိတဲ့ညီကိုမောင်နဲ့အသက်တာထဲမှာမိမိကိုမိပြန်ဆန်းစစ်ဖို့မိကိုမိကငါဘယ်အပိုင်းမှာစုံစမ်းသွေးဆောင်ခြင်းခံနေရလဲ။ငါဘယ်အပိုင်းမှာစုံစမ်းသွေးဆောင်ခြင်းကိုခံနေရလဲ။ဝမ်းမြောက်ဖို့ရန်အတွက်ဖြစ်တယ်။ဘာကြောင့်လဲ။သင်နှုတ်ပေါ်နဲ့ရက်လိုက်ရင်ကောင်းကြီးမင်္ဂလာကိုရတော့မှာဖြစ်တယ်။ဟာလေလုယာ။အာမင်။ဘုရားသခင်ကဘယ်သူကိုမှစုံစမ်းသွေးဆောင်ခြင်းမပြုဘူးတဲ့။နော်ဒါကြောင့်ဒီအခန်းငယ်7နဲ့73ကဘာကိုပြောနေတာလဲဆိုစုံစမ်းသွေးဆောင်ခြင်းကိုပြောနေတာဘုရားသခင်ကဘယ်သူကိုမှအပြစ်ကိုသွေးဆောင်တော်မူသောဘုရားမဟုတ်ဘူးတဲ့ကဲဒါဆို74မှာကျွန်တော်ကြည့်အောင်မိမိတတ်မှတ်သောစိတ်ဆွဲငင်ဖျားယောင်ခြင်းကိုခံတော်သူမိဒီကအပြစ်သွေးဆောင်ရာသို့ရောက်တတ်၏ဘုရားသခင်စီကဒီစုံစမ်းသွေးဆောင်ခြင်းကိုမလာဘူးဒါပေမဲ့ဒီစုံစမ်းသွေးဆောင်ကြဘာကြောင့်ဖြစ်တတ်လို့ဆိုရင်မိမိတတ်မှတ်သောစိတ်ဆွေးငင်ဖျားယောင်ခြင်းကြောင့်ဖြစ်တတ်တယ်เนาะကျွန်တော်တို့မှာဘာဖြစ်လဲတတ်မှတ်သောစိတ်တွေရှိတယ်အဲ့ဒီတတ်မှတ်သောစိတ်တွေကကျွန်တော်တို့ဆွေးငင်နေတယ်ကျွန်တော်တို့ကိုဖျားယောင်နေတယ်เนาะကျွန်တော်တို့ကိုအဲ့အလိုဆန္ဒတွေဒါတွေကကျွန်တော်တို့ရဲ့ဇာတိပကတိကျွန်တော်တို့ရဲ့အသွေးအသားတွေဒါတွေအလုံးအပါတွေလဲဆိုရင်ကျွန်တော်တို့ရဲ့တတ်မှတ်တော်စိတ်တွေကကျွန်တော်တို့ဘာဖြစ်လဲဆွေးငင်ဖျားယောင်းနေတယ်။ဒါကြောင့်စုံစမ်းသွေးဆောင်ခြင်းကဘာကြောင့်ခံရနိုင်လဲဆိုရင်ကျွန်တော်တို့ရဲ့စိတ်ကြောင့်ကျွန်တော်ရဲ့တတ်မှတ်တော်စိတ်ကြောင့်ဖျားစီရတော့မလာဘူး။ဘယ်မှာကျွန်တော်တို့ဒီစုံစမ်းသွေးဆောင်ခြင်း၌ကျွန်တော်တို့စုံစမ်းသွေးဆောင်ခြင်းကဘာကြောင့်လာဖျားစီရပလာဆိုဘယ်ကလာတယ်ဆိုရင်မိမိတတ်မှတ်သောစိတ်ကြနေလာတယ်။ Of course ဖျားစီရပလာဆိုရင်မာနစီကလာတာပေါ့။မာနကကျွန်တော်သူကကျွန်တော်တို့စုံစမ်းသွေးဆောင်မယ်ဆိုရင် तू ကဘာကိုအသုံးပြုလဲဆိုရင်ကျွန်တော်တို့ရဲ့တတ်မှတ်သောစိတ်တွေကိုမာနကအသုံးလာပြုတာဖြစ်တယ်။မာနကသင်အခွင့်ပေးမနော်မာနကအခွင့်ရတာမာနကိုခုနဆရာမတော်ကြီးလည်းပြောသားမာနကိုသင်အခွင့်မပေးဘူးသင်တကားမဖွင့်ဘူးဆိုရင်မာနကလုံးဝအခွင့်မရဘူးမာနကသင်ကိုစုံစမ်းသွေးဆောင်ဖို့သင်ရဲ့စိတ်ကိုသူကအသုံးလပြုရတာသင်ရဲ့စိတ်ကိုသူကအသုံးပြုရတယ်သင်ရဲ့စိတ်ကိုသူကလာပြီးတော့မှအလုပ်လုပ်ရတာဒါပေမဲ့သင်ကနေရာမပေးဘူးသင်အခွင့်မပေးဘူးဆိုရင်လုံးဝသူအလုပ်လုပ်လို့မရဘူးဟာလေလုယာဟာလေလုယာဒါကြောင့်မို့မိမိတတ်မှတ်ဒီကျွန်တော်တို့ရဲ့တတ်မှတ်သောစိတ်နဲ့မာနကလာပြီးအလုလုတယ်စုံစမ်းသွေးဆောင်ရင်ဘုရားစီကမလာဘူးဘုသူကြလာလဲမာနစီကလာတာကျွန်တော်တို့အပြစ်ပြုအောင်လုပ်နေတဲ့အရာတွေကဒါပေမဲ့ဘုရားအခွင့်ပြုတယ်ကျွန်တော်တို့ကောင်းချီးမင်္ဂလာရဖို့ဒါပေမဲ့မာနကစုံစမ်းသွေးဆောင်ဖို့လဲ तू ကဘာကိုအသုံးပြုရလဲကျွန်တော်တို့ရဲ့တတ်မှတ်သောစိတ်ကိုမာနကအသုံးပြုရတယ်နော်ကျွန်တော်ရဲ့တတ်မှတ်သောစိတ်ကိုမာနကအသုံးပြုရတယ်ဆိုတာကိုတွေ့ရတယ်နော်အခန်းငယ်7လေးမှာနော်မိမိတတ်မှတ်သောစိတ်ဆွေးငင်ဖျားယောင်ခြင်းကိုခံတော်သူမိဒီကအပြစ်သွေးဆောင်ခြင်းတို့ရောက်တတ်၏15မှာကြည့်တတ်မှတ်သောစိတ်သည်ပရိသတ်တွေယူ၍ဒုစရိုက်ကိုဖွာတတ်၏ပြီးတော့မှစုံစမ်းသွေးဆောင်ခြင်းကလည်းကျွန်တော်တို့ကသူက process ဖြစ်တယ်ဆိုတာတွေ့ရတယ်။တွက်ချက်ချင်းချက်ချင်းကျွန်တော်တို့စုံစမ်းသွေးဆောင်ခြင်းခံနေတဲ့ချက်ချင်းကျွန်တော်အပြစ်လဲကျွန်တော်လဲသွားတာမဟုတ်ဘူးနော်။တွက်တဆင့်ပြီးတဆင့်လာနေတာဒါပေမဲ့ကျွန်တော်တို့ဒီစုံစမ်းသွေးဆောင်ရင်အားလုံးကိုကျွန်တော်ကြော်လွှားနိုင်တယ်ဟာလေလုယာဟာလေလုယာအာမင်မာနရဲ့အပြစ်လက်သွေးဆောင်နေတဲ့အရာတွေမာနကျွန်တော်တို့လာပြီးအပြစ်ပြုအောင်သွေးဆောင်နေတဲ့အရာတွေအားလုံးကိုကျွန်တော်တို့ကကြော်လွှားနိုင်တယ်ဆိုတာကိုကျွန်တော်တို့ဗာပြရမယ်သိရမှာဖြစ်တယ်စုံစမ်းသွေးဆောင်ခြင်းက तू ကချက်ချင်းနေချင်းညာချင်းဒါရိုက်ဖြစ်သွားတာမဟုတ်ဘူးလဲသွားတာမဟုတ်ဘူးချက်ချင်းနေတည်း तू က process တဆင့်မီတဆင့်လာတာဘာကြောင့်ဒီလိုမျိုးပြောလဲကျွန်တော်စမ်းစာထဲမှာကြည့်အောင်မိမိတတ်မှတ်သော sorry 15မှာတတ်မှတ်သောစိတ်သည်ပဒိတ်တည်းယူ၍တဲ့ဘာလဲဘာယူလဲဘာယူလဲပဒိတ်တည်းယူတယ်ကဲဒါဆိုရင်ကျွန်တော်တို့နားလေတဲ့နည်းနဲ့ကျွန်တော်စဉ်းစားကြည့်အောင်အမျိုးသမီးတစ်ယောက်ပဒိတ်တည်းအမျိုးသမီးတစ်ယောက်ကဟိုအိမ်အောင်ပြုတ်ပြီးတာနဲ့ तू ကပဒိတ်တည်းချက်ချင်းတဲ့သလားတဲ့သလားမတဲဘူးအာအမျိုးသမီးတယောက်ဗရိတ်တွေတဲဖို့ကသူကဘာလုပ်ရလဲအိမ်တော်အရင်ဆုံးပြူရတယ်ပြီးတော့မှဘာဖြစ်လဲဗရိတ်တွေမတဲဘူးလားတဲတယ်ဒါဆိုရင် तू ကချက်ချင်းဖြစ်တာလားမဖြစ်ဘူး तू က process တဆင့်ပြီးတဆင့်ဖြစ်တယ်ဆိုတာတွေ့ရဒီစုံစမ်း
သွေးဆောင်ခြင်းဒီလေเนาะဒီတတ်မှတ်သောစိတ်ဒီပရိသေကိုယူ၍ဒုစရိုက်ကိုဖွာတတ်၏တဲ့ပရိသေယူပြီးဘာဖြစ်လဲပရိသေယူပြီးဘာဖြစ်လဲပရိသေယူပြီးဘာဖြစ်လဲဖွာတယ်တဲ့ကဲဒါဆိုရင်ကျွန်တော်နားလည်နီးလည်ခုနောက်ပြန်စဉ်းစားရအောင်အမျိုးသမီးတယောက်ပရိသေတဲပြီးချက်ချင်းခလေးမွေးသလားခလေးမွေးသလားမမွေးဘူးကျွန်တော်ဗမာစကားပြောရှင်းမလား6လ6လလွယ်ဆယ်လဖွာ6လလွယ်ဆယ်လဖွာเนาะဆိုတော့ဒီအိမ်အောင်ပြုတ်တဲ့ကာလနဲ့ပရိသေတဲတဲ့ကာလမှာအချိန်ရှိတယ်ဒီပရိသေတဲတဲ့ကာလနဲ့ဒီမွေးဖွားတဲ့ကာလကမရှိလဲဆိုရင်အချိန်ကာလရှိတယ်တဆင့်ပြီးတဆင့်ဖြစ်တယ်ဒါကြောင့်ဘဲသူကျွန်တော်ဥပမာတစ်ခုကျွန်တော်ကြည့်အောင်ဘဲသူပဲဖြစ်ဖြစ်ကျွန်တော်တို့ဥမာအိမ်အောင်ရေးမှာနဲ့ပတ်သက်ပြီးစုံစမ်းသွေးဆောင်ခြင်းခံရတယ်ဆိုပါစို့အိမ်တောင်ဖောက်ပြားသွားတယ်ဆိုတာကျွန်တော်မြင်တယ်ဆိုပါတော့အဲ့ဒါကအခုချက်ချင်းဖြစ်တာမဟုတ်ဘူးလွန်ခဲ့တဲ့အချိန်ပေါင်းမြောက်များစွာကစာတမ်းမနာဘာလုပ်ထားပြီလဲပရိသေဘာလုပ်ထားပြီလဲပရိသေယူထားပြီပရိသေယူထားပြီပရိသေရဲ့ဒုစရကိုဖွာတတ်ဤတဲ့ကျွန်တော်တို့ကဖွာတဲ့အချိန်မှကျွန်တော်တို့ကမြင်သွားတာကျွန်တော်မြင်တဲ့အချိန်မှဒီစုံစမ်းတွေးဆောင်ခြင်းကလာနေတာမဟုတ်ဘူးလူတယောက်တည်းရဲ့အတ္တထဲမှာဟုတ်လားလွန်ခဲ့တဲ့အချိန်လွန်ခဲ့တဲ့အချိန်တွေပေါင်းမြောက်များစွာတွေကစာတမ်းမနာဘာဖြစ်လဲစတင်ပြီးတော့မှအလုံးလုံးနေတယ်ဆိုတာကိုတွေ့ရတယ်နော်ဒုစရိုက်ကိုပွဲဒုစရိုက်ဒီလဲပြေစုံရင်သေခြင်းကိုဖွာတတ်ဤတဲ့ဒါကဘာပြောလဲစုံစမ်းတွေးဆောင်ခြင်းနဲ့ကျွန်တော်တို့လဲသွားတာပေါ့စုံစမ်းတွေးဆောင်ခြင်းနဲ့ကျွန်တော်တို့လဲသွားတယ်စုံစမ်းတော့ကြောင့်ကျွန်တော်တို့လဲကျွန်တော်တို့စုံစမ်းသွေးဆောင်ခြင်းနဲ့ကျွန်တော်တို့အပြစ်ပြုမိသွားတယ်။ရည်ရွယ်ချက်ကတော့ဖယားကကျွန်တော်တို့ဒီစုံစမ်းသွေးဆောင်ခြင်းကိုခွင့်ပြုရခြင်းရည်ရွယ်ချက်ကကျွန်တော်တို့ကောင်းကြီးမင်္ဂလာခံစားဖို့ဖြစ်တယ်။ဒါမဲ့ကျွန်တော်တို့နှုတ်ကပတ်တော်နဲ့ကျွန်တော်မယက်မိလိုက်တဲ့အခါမှာကျွန်တော်တို့ဘာဖြစ်သွားလဲ။ကျွန်တော်တို့ဘာဖြစ်သွားလဲဆိုရင်ဒုစရိုက်ကိုဖွာခြင်းဖြစ်တယ်။ဒုစရိုက်လည်းပြည့်စုံရင်သေခြင်းကိုဘာဖြစ်လဲဖွာတတ်တယ်။ကျွန်တော်ရဲ့တတမှာပြိုလဲခြင်းကြဆုံခြင်းဖယားသခင်ရဲ့ကောင်းကြီးမင်္ဂလာခံစားရတော့အသက်တာတွေမရဘူး။ဒါကြောင့်ဒီမှာရှိတဲ့ညီကောင်မိုင်းအသက်တာထဲမှာကျွန်တော်တို့တမာသတိရှိဖို့လိုတယ်။ဒုစရိုက်ဖွားတဲ့အထင်ကြီးကျွန်တော်တို့မစောင့်နဲ့။အာမင်။သေခြင်းတရားဖွားတဲ့အထင်ကြီးဒုစရိုက်ပြည့်စုံတဲ့ဒီကျွန်တော်တို့တော့မစောင့်နဲ့။စောင့်ရင်လွန်သွားပြီ။ဆောက်ရင်ကျွန်တော်တို့လွန်သွားပြီကျွန်တော်တို့စုံစမ်းနောက်ဆက်သွေးဆောင်ခြင်းခံရတဲ့အချိန်မှာချက်ချင်းကင်တွယ်ဖို့လိုတယ်ဟာလေလုယာဟာလေလုယာအာမင်ကျွန်တော်တို့မဆောင်နဲ့အဲ့ဒီဒုစရိုက်ဖြစ်တဲ့အချိန်ထိတေခြင်းကိုဖွာတဲ့အချိန်ထိကျွန်တော်တို့မဆောင်နဲ့အဲ့ဒီအချိန်ကကျွန်တော်တို့နောက်ကျသွားပြီကျွန်တော်တို့လွန်သွားပြီစာတမ်းမှာဒီစုံစမ်းတဲ့ကျွန်တော်တဆင့်ချင်းတဆင့်ချင်းကျွန်တော်တို့လာနေတာကျွန်တော်မတိမသားနဲ့ဖြစ်ရင်ဖြစ်လိမ့်မယ်ကျွန်တော်သတိထားမိရင်ဖြစ်လိမ့်မယ်သတိမထားမိရင်ဖြစ်ရင်ဖြစ်လိမ့်မယ်ဒါပေမဲ့စာရမဏေကလူတိုင်းကိုစုံစမ်းတွေးဆောင်နေတယ်ဆိုတာကျွန်တော်သိရမယ်ဒါပေမဲ့ကျွန်တော်လည်းတမာသတိရှိပြီးတော့မှကျွန်တော်တို့ဒီစုံစမ်းတွေးဆောင်ခြင်းကိုကျွန်တော်ကဘာလုပ်ဖို့လိုလဲကျွန်တော်တို့ကင်တွယ်ဖို့လိုတယ်ကင်တွယ်ဖို့လိုတယ်ဆိုတော့ဘယ်လိုကျွန်တော်တို့ကင်တွယ်မလဲဒါလေးကိုကျွန်တော်တို့ထပ်ပြီးတော့မှကျွန်တော်တို့ကြည့်ကြရအောင်နော်ကျွန်တော်တို့ဒီတစ်ကော sorry နှစ်တစ်ကောမဟုတ်နှစ်ကောအခန်းကြီး30အခန်းငယ်3ကနေ5အထိကျွန်တော်ကြည့်အောင်เนาะနှစ်ကောအခန်းကြီး30 3ကနှစ်ဟုတ်တယ်နှစ်ကောအခန်းကြီး30အခန်းငယ်3ကနေ5အထိကျွန်တော်ကြည့်အောင်ဆိုတော့3မှာဘာပြောလဲเนาะတော်မှာဘာပြောကြအဘေเจ้าနီယူမူကငါတို့သည်လူဇာတိ၌ကျင်လေတော်လဲဇာတိပဂတိအလိုတို့လိုက်၍စစ်တိုက်ကြသည်မဟုတ်တဲ့เนาะဒါကတော့ကျွန်တော်တို့ကျွန်တော်ရဲ့စစ်တိုက်ခြင်းကကျွန်တော်တို့ဒီအသွေးအသားနဲ့ကျွန်တော်တို့စစ်တိုက်တာမဟုတ်เนาะဒီဇာတိပဂတိ၌နဲ့ကျွန်တော်တို့စစ်တိုက်တာမဟုတ်ပြောတာကျွန်တော်တို့မှာဇာတိပဂတိရှိတယ်ကျွန်တော်တို့မှာအသွေးအသားရှိတယ်ကျွန်တော်တို့အသွေးအသားထဲမှာကျွန်တော်တို့ရတယ်ဒါပေမဲ့ကျွန်တော်တို့ကစစ်တိုက်တဲ့အခါမှာအသွေးအသားနဲ့ကျွန်တော်တို့တိုက်တာမဟုတ်ဇာတိပိနဲ့တိုက်တာမဟုတ်ဒါကြောင့်ဘာလို့ဆိုလို့ရလဲယုံကြည်သူရဲ့အတ္တတာမှာကျွန်တော်တို့ဘယ်သူနဲ့မှကျွန်တော်တို့တိုက်ကျွန်တော်တို့ကဘယ်သူနဲ့မှကျွန်တော်တို့တိုက်တာမဟုတ်ကျွန်တော်ယုံကြည်သူအချင်းချင်းကျွန်တော်တို့တိုက်တာမဟုတ်ဓမ္မမိတ်ဆွေနဲ့ကျွန်တော်တို့တိုက်တာမဟုတ်ကျွန်တော်ရန်ဖြစ်တာမဟုတ်เนาะ
ကျွန်တော်အတွေးသားတဲ့ကျွန်တော်တို့တိုက်တာမဟုတ်ဒါကိုပြောတာငါတို့စစ်တိုက်နော်ဇာတိပတိအလိုတို့လိုက်၍တိုက်ကြသည်မဟုတ်အခန့်ငယ်၄မှာငါတို့စစ်တိုက်၍သုံးဆွဲသောလက်နက်သည်ဇာတိပဂရီလက်နက်မဟုတ်ကျွန်တော်တို့သုံးသောလက်နက်ကလည်းဇာတိပဂရီလက်နက်မဟုတ်ဘူးတဲ့ဘုရားသခင်ဤတကိုးတော်အဖြစ်မြို့ယိုမြို့ပြတို့ကိုဖြိုဖျက်နိုင်သောလက်နက်ဖြစ်၏တဲ့ကျွန်တော်တို့သုံးသောလက်နက်ကဘာလဲဆိုရင်ဘုရားရဲ့တကိုးဖြစ်တယ်ဟာလေလုယာဟာလေလုယာအာမင်ဆိုဘုရားရဲ့တကိုးကဘာကိုပြောတာလဲဒီမှာဒီကျမ်းစာအရာကျွန်တော်တို့ကြည့်အောင်ဘုရားရဲ့တကိုးကဘာကိုပြောတာလဲဆိုရင်ဘုရားရဲ့တကိုးအမျိုးမျိုးရှိပါတယ်ဆုတောင်းခြင်းတကိုးကိုကျွန်တော်ဘုရားခင်ပေးထားတယ်နော်ပြောရင်တော့အများကြီးပေါ့ဘုရားရဲ့တကိုးကတိုးတော်လဲဒီကျမ်းပိုက်အရာပြောနေတဲ့ဘုရားတကိုးကဘာလဲကျွန်တော်ဇာတိလက်ဇာတိကျွန်တော်တို့ဇာတိပဂရီလက်နဲ့ကျွန်တော်တို့တိုက်တာမဟုတ်ဘူးနော်ဟုတ်လားဇာတိပဂတိလက်နက်မဟုတ်ဘုရားသခင်တကိုးတော်မြို့ယိုမြို့ပြတဲ့ဒီမှာပြောတာဗာပြလဲမြို့ယိုမြို့ပြတဲ့ဒါဗာလဲဆို strong hold ကိုပြောတာစာတမန်နဲ့ရဲ့ strong hold တနည်းအားဖြင့်စာတမန်နဲ့ရဲ့ခြေကုပ်စခန်းကိုပြောတာနော်ဒီမြို့ယိုမြို့ပြတို့ကိုဖြိုဖျက်နိုင်သောလက်နက်ဖြစ်တယ်တဲ့ဒီစာတမန်နဲ့ရဲ့မြို့ယိုတွေမြို့ပြတွေခြေကုပ်စခန်းတွေကိုဖြတ်နိုင်သောအရာကဘာလဲဆိုရင်ဖယားသခင်ရဲ့တကိုးဖယားသခင်ရဲ့လက်နက်ဖြစ်တယ်ဟာလေလုယာအာမင်ဆိုတော့ထပ်ကြည့်အောင်အခန်းငါးမှာလူလက်နက်နော်အာဖြိုပြနိုင်သောလက်နက်ဖြစ်၏တဲ့ထိုလက်နက်အားဖြင့်ထိုလက်နက်ဆိုတာဖယားသခင်ရဲ့တကိုးဖယားသခင်ပေးတဲ့လက်နက်ကိုပြောတာလူတို့၏အကြံစီတို့ကို၎င်းနဲ့နော်ဒီအကြံအစီနော်ဒီအကြံအစီကျွန်တော်တို့ရဲ့အကြံအစီကျွန်တော်တို့ရဲ့စိတ်ထဲမှာစာတမဏတ်ကဘာလဲလှုပ်လဲဆိုရင်မြို့ယိုမြို့ပြားလှုပ်တာကျွန်တော်တို့ရဲ့စိတ်ထဲမှာစာတမဏတ်ကခြေကုပ်စခန်းလှုပ်တာကျွန်တော်ရဲ့စိတ်ထဲမှာကျွန်တော်ရဲ့အကြံအစီအကြံအစီကဘယ်ထဲမှာရှိလဲကျွန်တော်ရဲ့စိတ်ထဲမှာရှိတာလူမဝိညာဉ်စိတ်ခန္ဓာရှိတယ်အဲ့ဒီအကြံစီကဘယ်ကနေလာလဲဆိုစိတ်ကလာတာအဲ့ဒီကျွန်တော်တို့ရဲ့စိတ်မှာစာတမန်ကဘာလဲလို့လဲဆိုမြို့ယိုမြို့ပြလာတိဆောက်စာတမန်ရဲ့သူ့ရဲ့ခြေကုပ်စခန်းကိုလာပြီးတော့မှလှုပ်တယ်ဘာကြောင့်လှုပ်လဲအကြောင်းအရာအများမျိုးရှိတယ်โอเคဒါကိုကျွန်တော်ပြောဖို့အချိန်မရှိဘူးဒါကိုကျွန်တော်ကြည့်အောင်ဆိုလူလက်နက်အားဖြင့်လူတို့၏အကြံစီတို့ကို၎င်းဖယားသခင်ကိုသိသောပညာကိုစီးတာသောမှန်မာနရှိသောရှိသမျှတို့ကို၎င်းတဲ့လူတို့ဤအကြံစီတို့ကို၎င်းဆိုတာကကျွန်တော်တို့ရဲ့အကြံစီကျွန်တော်တို့ရဲ့စဉ်းစားခြင်းဒါကိုပြောတာဖယားသခင်ကိုသိတော်ပညာကိုစီးတာတော်မှန်မာနရှိသမျှကို၎င်းဖယားသခင်ကိုသိတော်ပညာကိုစီးတာတယ်ဆိုတာဘာကိုပြောတာလဲဆိုရင်ဖယားရဲ့နှုတ်ကပတ်တော်နဲ့မညီသောစဉ်းစားခြင်းအားလုံးပြောတာဖယားသခင်ရဲ့နှုတ်ကပတ်တော်နဲ့မညီသောစဉ်းစားခြင်းအားလုံးကိုပြောတာ။ဒီယုံကြည်သူညီကိုမောင်မရဲ့အသက်တာမှာကျွန်တော်မြင်ရသောအရာကျွန်တော်ကြားရသောအရာကျွန်တော်တို့ရဲ့ဟောလာလောကီစည်းစိမ်နဲ့ဝါကြွားခြင်းကျွန်တော်တို့ရဲ့ဟောလာကိုယ်ကာယတတ်မှတ်ခြင်းအဖြစ်ဒီဖယားသခင်ရဲ့အလိုတော်နဲ့မညီသောစဉ်းစားခြင်းတွေအကြံအစီတွေရှိနေတယ်ဆိုတာကိုကျွန်တော်နားလည်ရအောင်။သိရင်သိမယ်မသိသိမယ်တတိထားမိထားမိမယ်တတိမထားမိရင်မထားမိမယ်ဒါကိုဘယ်သူလောက်ထားလဲဒါကိုဖြိုဖျက်နိုင်တယ်ဟာလေလုယာဒါကိုဘာအဖြစ်ဖြိုဖျက်မလဲဆိုရင်ဖယားရဲ့တကိုးအဖြစ်ဖြိုဖျက်မယ်ဟာလေလုယာဒါကိုဘာအဖြစ်ဖြိုဖျက်မလဲဆိုရင်ဖယားရဲ့လက်နက်အဖြစ်ဖြိုဖျက်မှာဖြစ်တယ်အာမင်အာမင်ဖယားကျွန်တော်တို့တကိုးပေးထားတဲ့ဖယားသခင်ရဲ့လက်နက်ကိုပြောဒီမှာပြောတဲ့တကိုးနဲ့လက်နက်ကိုပဲကျွန်တော်ကြည့်အောင်ဘာကိုပြောလဲဖယားပေးတဲ့တကိုးနဲ့ဖယားငယ်လက်နက်ကဆိုဖယားသခင်ကိုသိသောပညာကိုစီးတာသောမှန်မာနရှိတို့၎င်းဒါကဘာပြောလဲဖယားခင်ရဲ့နှုတ်ကွက်နဲ့မညီသောစဉ်းစားခြင်းအလုံးနှိတ်ချမယ်နော်ဘာလို့မလဲနှိတ်ချမောက်လံ၍တဲ့အဲ့ဒီဖယားနှုတ်ကပတ်တော်နဲ့မညီတဲ့ဒီစဉ်းစားခြင်းအလုံးကျွန်တော်နှိတ်ချမယ်မောက်လံရမယ်ပြီးတော့ဘာထပ်ပြောလဲခတ်သိမ်းသောစိတ်တို့ကိုဖမ်းသွာချုပ်ထားလျက်တဲ့အဲ့ဒီဖယားသခင်ရဲ့နှုတ်ကပတ်တဲ့မညီရဲ့စိတ်ကိုလည်းကျွန်တော်တို့ဘာလုပ်ရမလဲဖမ်းသွာချုပ်ထားရမယ်ဟာလေလုယာနံပါတ်1ချက်ဘာလုပ်ရမလဲကျွန်တော်တို့နှိတ်ချရမယ်မှောက်လံရမယ်နံပါတ်2ချက်ကျွန်တော်တို့ဘာလုပ်ရမလဲစံစာတွေပါအဲ့ဒီစံစာအရာပြောရင်ကျွန်တော်စံစာတွေကဘာပြောလဲကျွန်တော်ကူညီပေးလို့ရမလားနှိတ်ချရမယ်နံပါတ်1ချက်နှိတ်ချရမယ်မှောက်လံမယ်နံပါတ်1ချက်ဘာလုပ်မလဲဖမ်းချုပ်မယ်ဟာလေလုယာဘာလုပ်မလဲဖမ်းချုပ်မယ်
ဖယားဘာနဲ့တင်ဖမ်းချုပ်မယ်တင်တခြားနဲ့ဖမ်းချုပ်မလို့ယေရှုနာမနဲ့တင်ဖမ်းချုပ်ရမှာဖြစ်တယ်ဟာလေလုယာယေရှုခရစ်တော်နာမအဖြစ်ယုံကြည်သူအရောက်တိုင်းသူပေးထားသောအခွင့်အာဏာရှိတယ်အာမင်ယေရှုခရစ်တော်ကသူ့ရဲ့နာမအဖြစ်ယုံကြည်သူအရောက်တိုင်းသူပေးထားသောအခွင့်အာဏာရှိတယ်ယုံကြည်သူအရောက်တိုင်းသူပေးထားတယ်အသင်းတော်တိုင်းကိုဖယားကပေးထားတယ်ဒါကြောင့်သင်ရဲ့သက်တာထဲမှာဖခင်ရဲ့အလိုတော်နဲ့မညီသောအကြံစီစဉ်းစားခြင်းဝင်လာတာနဲ့ဒိန်းနဲ့ဆိုသင်ပါလို့ရမလဲယေရှုနာမနဲ့ငါသည်နှိတ်ချတယ်မှောက်လန်တယ်ဖန်ချုပ်တယ်ယေရှုနာမနဲ့ Go Amen Amen Hallelujah ဒီမှာတော့ကြော်ကြဲပြောတာပေါ့သင်ခွင့်ရတာတုံးတယ်အဲ့လိုမျိုးလူရှိမှကြဲစရာမလိုပါဘူး Hallelujah Amenအာမင်ဟာလေလုယာဒါသင်စုံစမ်းတွေးဆောင်ခြင်းကိုအောင်နိုင်တဲ့နည်းတွေဖြစ်တယ်စဉ်းစားကြည့်သင်ရဲ့အတွေးခေါ်ထဲမှာသင်ရဲ့အကြံစီထဲမှာမာနကမျက်စိတက်မှတ်ခြင်းကာယတက်မှတ်ခြင်းလောကီစည်းစိမ်နဲ့ဝါကြွားခြင်းအပြင်ဘလောက်ထိဖျားနှုတ်ကပတ်တော်နဲ့မညီတဲ့အရာတွေစဉ်းစားထားခိုင်းပြီးပြီလဲစဉ်းစားကြည့်ရိုးရိုးသားသားစဉ်းစားကြည့်တွေ့ရင်တင်တွေ့လိမ့်မယ်စဉ်းစားခြင်းတွေ့လိမ့်မယ်ရှိတတ်တယ်ဒါပေမဲ့ကျွန်တော်တို့ကြောက်ဖို့မဟုတ်ကျွန်တော်တို့ကြောက်ဖို့ဘာကိုကျွန်တော်တို့သုံးရမလဲဖယားသခင်ပေးသောအခွင့်အာဏာဖယားသခင်ပေးသောနာမအပြည့်ပေးသောအခွင့်အာဏာအဲ့ဒါကျွန်တော်တို့ပြီးတော့လက်နှက်ဖြစ်တယ်ကျွန်တော်တို့ပြီးတော့တကိုးဖြစ်တယ်အဲ့ဒါကိုကျွန်တော်တို့နှိတ်ချတယ်မှောက်လန်တယ်ဖမ်းချုပ်တယ်ယေရှုနာမနဲ့ Go ထပ်သွားဆိုပြီးကျွန်တော်တို့ပြောရမှာဖြစ်တယ်အဲ့ဒီစဉ်းစားခြင်းဝင်လာတိုင်းဖယားနှုတ်ကပါဘာစဉ်းစားခြင်းပဲဖြစ်ဖြစ်ဖယားနှုတ်ကပတ်တော်နဲ့မညီသောစင်စားခြင်းဝင်လာတိုင်းအဲ့ဒါကိုကျွန်တော်တို့ကဘာလုပ်ရမလဲကျွန်တော်တို့ဘာလုပ်ရမလဲလုပ်ရမှာဖြစ်တယ်ဟာလေလုယာဟာလေလုယာအာမင်အာမင်ဒါကိုကျွန်တော်တို့လုပ်ဖို့လည်းအတွက်လို့တယ်ဒါစုံစမ်းနောက်ဆက်ကျင်ကျွန်တော်ကင်တွေ့တဲ့နည်းဖြစ်တယ်နောက်တစ်ခုကျွန်တော်တို့ဘာလုပ်ရမလဲစုံစမ်းအဲ့ဒီနှောက်ဆက်ခြင်းတွေကိုကျွန်တော်တို့ကင်တွယ်တဲ့အခါမှာကျွန်တော်တို့ဘာလုပ်ရမလဲဆိုလို့ရှိရင်ကျွန်တော်တို့သိထားပါစုံစမ်းနှောက်ဆက်ခြင်းတိုင်းကိုအဲ့ဒီစုံစမ်းသွေးဆောင်ခြင်းကိုသင်ခံနိုင်တယ်ဆိုတော့သင်သိပါဆိုလို့ရှိရင်တော့သင်ကြံ့ကြံ့ခံနိုင်တယ်ယေရှုကကြံ့ကြံ့ခံနိုင်တယ်အဲ့ဒီစုံစမ်းသွေးဆောင်ခြင်းကိုအဲ့ဒီကြံ့ကြံ့ခံပြီးတော့ तू ကဘာဖြစ်လဲစုံစမ်းသွေးဆောင်ခြင်းကိုအောင်နိုင်သွားတယ်ဆိုတော့တွေ့ရတယ်ပြီးတော့မှကောင်းကင်တမန်တရားသူ့ကိုအစီလက်ခံတယ်ဆိုတာတွေ့ရတယ်ယေရှုရဲ့အသက်တာထဲမှာသူနည်းကောင်းမဲ့သင်ဒီစုံစမ်းသွေးဆောင်ခြင်းရှိသမျှကိုသင်ကြံ့ကြံ့ခံနိုင်ပြီးအောင်မြင်ကျော်လွှားနိုင်တယ်ဟာလေလုယာဟာလေလုယာဒါမဲ့သင်ဘယ်လိုလုပ်ရမလဲခုနကဖျားပေးတဲ့လက်နက်ကိုတော့သင်မမေ့ပါနဲ့ဖျားသခင်ပေးတဲ့လက်နက်ကိုသင်မမေ့ပါနဲ့သင်ရဲ့အသက်တာထဲမှာမကောင်းတဲ့စဉ်းစားခြင်းတွေရှိလို့ရှိရင်ကောင်းတဲ့စဉ်းစားခြင်းနဲ့သင်အစားထိုးပါမကောင်းသောအလိုဆန္ဒတွေရှိလို့ရှိရင်သင်ရဲ့တတ္တရမှာကောင်းသောအလိုဆန္ဒနဲ့သင်အစားထိုးပါသင်ရဲ့အတွေးအခေါ်ကိုသင်ထိန်းချုပ်ပါထိန်းချုပ်တဲ့နည်းလမ်းကအဲ့ဒီအစားထိုးပါကသင်ကဘာလုပ်ရမလို့နှုတ်ကပတ်တော်သင်ရှင်းရှင်းအောင်မေးရမယ်သင်တို့ကသင်ရှင်းရှင်းအောင်မေးရမယ်ယောရှုတစ်ရှင်းမှာနှုတ်ကပတ်ရှင်းရှင်းအောင်မေးခြင်းပြောလာတယ်ဆာလန်ထဲမှာနှုတ်ကပတ်ရှင်းရှင်းအောင်မေးခြင်းပြောလာတယ်ယောမ၁၂တဲမှာစိတ်အသက်ပြုခြင်းချင်းကိုကျွန်တော်တို့ပြောထားတယ်။ဒါဒီအဖြစ်ကျွန်တော်တို့အစားထိုးပြီးတော့မှခုနကဖျားပေးတဲ့အခွင့်အာဏာနဲ့နာမအဖြစ်ပြီးလက်နက်ပြီးကျွန်တော်တို့ကဘာဖြစ်လဲ။စုံစမ်းတွေးဆောင်ခြင်းကိုကျွန်တော်တို့ကကျွန်တော်အတွေးခေါ်တွေကျွန်တော်မလုပ်ရမလဲကျွန်တော်ထိန်းချုပ်ဖို့လိုတယ်။ခွင့်မပြုထားနဲ့ဖျားသခင်ရဲ့ဒီအလိုတော်နဲ့မညီစဉ်းစားခြင်းလာတဲ့ရောက်တည်းခွင့်မပြုထားနဲ့ခွင့်ပြုရင်တော့ခွင့်ရနေတာအဲ့ဒီလာတိုင်းတင်ယေရှုနာမနဲ့နှိတ်ချတယ်မှောက်လန်တယ်ဖမ်းချုပ်တယ်ယေရှုနာမနဲ့ထွက်သွားလို့တင်ပြောရမှာဖြစ်တယ်။ဒါဒီကိန်းတွေ့တဲ့နေ့ပြီးတော့မှအဲ့ဒီစုံစမ်းတွေးဆောင်ခြင်းကိုသင်ကအောင်မြင်ကျော်လွှားနိုင်ဖို့ရန်အတွက်သင်ဘာလုပ်ရမလဲဆိုလို့ရှိရင်သင်ကယေရှုနာမနဲ့เนาะသင်ကဘာလုပ်ရမလဲဆိုရင်သင်စီတာရမယ်ကျွန်တော်ကျမ်းစာထဲမှာကျွန်တော်သိတာပဲကျွန်တော်အသေးစိတ်မသွားတော့ကြာကုန်တယ်မှာပြောထားတယ်ဘုရားသခင်အလိုတော်လိုက်မာနကိုဘာဖြစ်လဲစီတာတို့ပြည်မာနဒီသင်တို့ထံကထွက်သွားလိမ့်မယ်ဆိုတော့ဘုရားအလိုတော်တော့လိုက်ဖို့လိုတယ်နောက်ကဘတော်နာခံလမ်းလျှောက်ဖို့တော့လိုတယ်ဒါပေမဲ့ကျွန်တော်တို့ကမာနကိုကျွန်တော်တို့စီတာဖို့လိုတယ်ပြီးတော့မှအဲ့ဒီစုံစမ်းသွေးဆောင်ခြင်းကိုကျွန်တော်တို့ဘယ်လိုကျွန်တော်တို့ဆောင်စားမလဲကျွန်တော်တို့ထွက်ပြေးဖို့လိုတယ်အာမင်ဘယ်လိုထွက်ပြေးဘယ်လိုလုပ်ရမလဲကျွန်တော်တို့ထွက်ပြေးဖို့ရန်အတွက်လိုတယ်ဆိုတော့ယောသရဲ့တတာမှာစုံစမ်းသွေးဆောင်ခြင်းခံရတယ်ကျွန်တော်ဒီပဲသူ့ရဲ့တခင်ရဲ့မိန်းမကသူ့ကိုနေတိုင်းပေါ့နော်သူ့နဲ့အတူပြစ်မှားပွေးတဲ့နေတိုင်းစုံစမ်းသွေးဆောင်ခြင်းခံတယ်
ဆိုတော့စုံစမ်းတွေးဆောင်ခြင်းခါရမှာကျွန်တော်အလုံးသိတယ်ပဲယောသက်ကသူ့ရဲ့အဝတ်ကိုနော်ချွတ်ပြတယ်တည်တူပါလို့လဲထွက်ပြေးတယ်အဲစုံစမ်းတွေးဆောင်ခြင်းကိုသင်ရောက်တဲ့အခါမှာသွားပြီးသင်သွားပြီးအစာဆောင်မစုတောင်းနေနဲ့မျိုးပြောလို့အစာဆောင်ဆုတောင်းခြင်းအရေးမကြီးလို့ပြောရမှာမဟုတ်တော့အရေးကြီးတယ်ဆုတောင်းရမယ်ဒါပေမဲ့စုံစမ်းနှောက်ဆက်ခြင်းနဲ့တွေးဆောင်ရင်သင်ဝင်သွားပြီဆိုရင်သင်လောက်ရမယ့်အရာကပါလေချွတ်ပြေးထွက်ပြေးဟာလေလုယာဟာလေလုယာဆိုတော့ဒီမှာကျွန်တော်တို့ဘယ်လိုထွက်ပြေးလဲဆိုတာကျွန်တော်ပြောပြမယ်ကျွန်တော်နဲ့ကျွန်တော်ညီကိုချစ်ဦးเนาะဆရာချစ်ခုနဲ့ဆိုတော့ကျွန်တော်တို့တနေ့ကြောင့်ကဲမိသားဖွဲ့အောင်ဆိုကျွန်တော် Amazon เนาะ Amazon တောက်ကြတဲ့ဒီကောင်းထဲမှာကျွန်တော်တောက်ပြီးပါပြီမိသားဖွဲ့ပြီးတော့ကျွန်တော်ပြန်လာကြတာပေါ့เนาะကျွန်တော်အပေါ်တက်မှာကျွန်တော်တော့အောက်ထပ်နေကျွန်တော်လာတယ်အောက်ထပ်မှာလည်းအနေကျတော့တို့အလှကုန်ပစ္စည်းတွေကြော်ညာနေတဲ့အချိန်ဖြစ်တယ်เนาะအဆိုတော်တွေလည်းပါလဲခေါ်လာတယ်ဆိုတော့ကျွန်တော်တို့ကလည်းကျွန်တော်လမ်းနေကျွန်တော်တို့သွားမယ်ကျွန်တော်တို့အပြင်ကိုကျွန်တော်တို့ထွက်မှာပေါ့เนาะအဲ့ဒီမှာဒီလမ်းကိုဖြတ်သွားခြင်းမှာဘေးနားမှာအလှကုန်ပစ္စည်းတွေအလောက်ကောင်ပစ္စည်းတွေရောင်းလာတဲ့ဆက်ကျွန်တော်တို့ရဲ့အရှိမအမျိုးသမီးနှစ်ယောက်ကသူကလာရတယ်လာပြီးတော့မှသူ့ရဲ့ဒီဘယ်လိုပြောမလဲကျွန်တော်တို့မျက်နှာကို cream lane တဲ့အခါမှာမလင်းခင်မှာဟိုဒီမျက်နှာကြီးတွေကိုချွတ်တာပေါ့နော်အဲဒီချွတ်တာပေါ့အဲ့ဒါကိုလာကြော်ညာတယ်လာကြော်ညာတဲ့အခါမှာကျွန်တော်တို့ကလည်းနားထောင်တော့ပေါ့နားထောင်ပြီးတော့မှနားထောင်ရင်လည်းသူကလည်း promotion တွေပါပြောပါကျွန်တော်နားထောင်နေကျွန်တော်ရဲ့လက်ကိုကင်တာပေါ့ဒီမျိုးသမီးကကင်ပြီးတော့မှ तू ကတော့မလုပ်လဲဆိုရင်ဒီလက်လေးကို तू ကသူ့ရဲ့ခွင်လေးနဲ့ तू ပုတ်ပေးတာเนาะပုတ်ပေးတယ်ဆိုတော့ဟာမဟုတ်တော့ဘူးကျော်ချက်ချင်းကျွန်တော်ဟောလာလက်ကိုကျွန်တော်ဟောလာဖြုတ်ထုတ်ပြီးတော့ကျွန်တော်စဝါဒီကပ်ခေါပကမကပ် तू ကတော့ပြောတယ်ဟာနေပါအောင်ယူပါအောင်ဒီမှာ promotion တွေကောင်းတယ်ဒီလာလို့ရှိရင်ဒီလာဟိုနေ့ဖြစ်လို့ရှိရင်ကုန်ပြီเนาะpromotion တမတမတ်နဲ့ကျွန်တော်အဝတ်ကိုချွတ်ပြရမှာเนาะကျွန်တော်ဘာလုပ်လဲဆော်ရီကတ်ခေါ်ခွန်ကတ်ကျွန်တော်ပြောပြီးတော့မှကျွန်တော်အဲ့ဒီညာနေချက်ချင်းကျွန်တော်တို့ထွက်လာတာဖြစ်တယ်အဲ့ဒါပြေးတဲ့နေ့ဖြစ်တယ်ဟာလေလုယာအာမင်စုံစမ်းသွေးဆောင်ခြင်းကိုတင်ထွက်ပြတတ်လို့နံပါတ်3တစ်ချက်တင်စုံစမ်းသွေးဆောင်ခြင်းကိုတင်ကအောင်မြင်ကြော်လွှားဖို့ရန်အတွက်တင်ကဘာလုပ်ရမလဲဆိုရင်ရှောင်ဖို့ရန်အတွက်လိုတယ်ဘာလုပ်ရမလဲရှောင်ရှားဖို့ရန်အတွက်လိုတယ်နော်ကျွန်တော်တမာကျန်းစာမှာကျွန်တော်ပြောထားတယ်ကျွန်တော်အာသမလူတို့ရဲ့လမ်းကိုကျွန်တော်တို့မလိုက်နဲ့ဆိုပြီးတော့မှတမာကျန်းစာထဲမှာကျွန်တော်ပြောထားပြီးသားဒါကိုကျွန်တော်တို့မသွားတော့ကျွန်တော်ဆောင်ဖို့ရန်အတွက်လိုတယ်နော်ဆိုတော့စုံစမ်းတွေးဆောင်ခြင်းတဲ့အခြေကိုသင်ရောက်သွားပြီဆိုတော့သင်ပြေးရမယ်ဒါပေမဲ့မရောက်ခင်မှာတော့သင်ကဘာလုပ်ရမလဲဆိုရင်ရှောင်ရမှာဖြစ်တယ်နော်ရှောင်ရမှာဖြစ်တယ်ရှောင်ရမှာဖြစ်တယ်ဘလို့ရှောင်မလဲဘလို့ရှောင်မလဲဆိုလို့ရှိရင်နော်ကျွန်တော်တို့သွားတဲ့နေရာကျွန်တော်သတိထားဖို့လိုတယ်ကျွန်တော်တို့တွေ့တော့အပေါင်းအဖော်တွေကျွန်တော်သတိထားဖို့ရန်အတွက်လိုတယ်ကျွန်တော်လှုပ်နေတဲ့အဲလှုပ်ကိုင်နော်ကျွန်တော်ရဲ့ပြုမှုလှုပ်ကိုင်ခြင်းတွေကိုကျွန်တော်သတိထားဖို့ရန်အတွက်လိုတယ်ဥပမာကျွန်တော်တို့အာကျွန်တော်ဖတ်တရားမှာကျွန်တော်နေခဲ့ခြင်းကဆိုလို့ရှိရင်ကျွန်တော်တို့ဒီကျွန်တော်တို့ဒီဧည့်သည်တွေလာရင်ပေါ့လေကျွန်တော်တို့အသင်းတော်ဧည့်သည်တွေလာတဲ့ခါရင်ကျွန်တော်တို့ဘာလောက်တက်လဲဆိုတော့ဒီတမာတရားကိုကျွန်တော်မလေ့လာခင်တော့ကျွန်တော်တို့ဘာလောက်လဲဆိုတော့ကျွန်တော်တို့ကအဲ့ဒီဖတ်တရားမှာ Walking Street ဆိုတာရှိတယ်အဲ့ဒီ Walking Street မှာဖခင်ရဲ့အလိုတော်နဲ့မညီတဲ့ဆိုင်တွေပဲဖွင့်ထားတာအဲ့ဒီနေရာကိုဧည့်သည်လာရင်ကျွန်တော်တို့ကအမြဲတမ်းဘုဟုတ္တရအောင်ဆိုရင်ကျွန်တော်ခေါ်သွားတာအဲ့ခေါ်သွားတဲ့အခါကျရင်ကျွန်တော်တို့လည်းမြင်ရတယ်မျက်စိတက်မှတ်ခြင်းတွေရှိတယ်ကိုယ်ကာယတက်မှတ်ခြင်းတွေရှိတယ်ဧည့်သည်လည်းတခါတည်းဟုတ်လားမြင်သွားတယ်ပေါ့သူလည်းမျက်စိတက်မှတ်ခြင်းခံရတယ်ကိုယ်ကာယတက်မှတ်ခြင်းခံရဒါပေမဲ့ကျွန်တော်ဒီတမာတရားကိုကျွန်တော်လေ့လာပြီးတဲ့အခါမှာကျွန်တော်ဒီစုံစမ်းသွေးဆောင်ခြင်းရှောင်ရမယ်ဆိုတာကျွန်တော်သိတယ်ကျွန်တော်ဘာလုပ်လဲဆိုရင်ကျွန်တော်ကိုယ်တိုင်လည်းအဲ့ဒီ work history မျိုးကိုမသွားဘူးကျွန်တော်ဆုံးဖြတ်လို့ဧည့်သည်လည်းမခေါ်ဘူးရန်တော့ကျွန်တော်ဆုံးဖြတ်တယ်အဲ့ဒီနေရာတွေဘာကြောင့်လဲအဲ့မှာ disco တွေ club တွေကြီးပဲဒါဆောင်တဲ့နေနောက်တစ်ခုရှောင်တဲ့နေကျွန်တော်ပြောပြမယ်ဒီအမျိုးသားဖြစ်လို့ရှိရင်အမျိုးသမီးနဲ့ဘတော်မှလက်နီလက်တော့ဘယ်လိုပြောပမာစကားဘယ်လိုပြောလဲလက်ပွန်တနည်းဘတော်မှမနေပါနဲ့တခန်းထဲမှာအမျိုးသားနဲ့အမျိုးသမီးနဲ့ဘတော်မှတည်းမနေပါနဲ့ဘသူမှမရှိတဲ့မြင်ကွင်းထဲမှာအမျိုးသားနဲ့အမျိုးသမီးနဲ့မနေပါနဲ့နော်အိမ်အောင်သေးတွေသတိထားကိုမှအိမ်အောင်သေးရှိရဲ့သားနဲ့different sex ပေါ့နော်ကျွန်တော် Facebook မှာအကြာကြီး chatting တွေလုပ်တာစကားတွေကျွန်တော်တို့ပြောတာဒါတွေကျွန်တော်သတိထားပါအမျိုးသမီးပဲဖြစ်ဖြစ်အမျိုးသားပဲဖြစ်ဖြစ်ကျွန်တော်သတိထားပါစာတမ်းမနက်က process နဲ့လာနေတာဖြစ်တယ်ဒီနေ့မှာ Facebook color နဲ့ကျွန်တော်တို့လာနေတာဖြစ်တယ်အထူးသဖြင့်နောက်တစ်ခုကျွန်တော်တို့အတွေ့အထိတွေသတိထားပါတ
ခါကျရင်ကျွန်တော်တို့ကရှိတတ်တယ်လေငါတို့ခရစ်တော်နဲ့ညီကိုမောင်နှမတွေပဲကွာငါညီကိုပဲကွာငါညီကိုမောင်နှမတွေပဲကွာကျွန်တော်ဘာလို့ဖတ်တာနာတမီးရဲ့ညီမလေးရဲ့ပြီးတော့မှပုတ်တာကင်တာအတွေ့အထိတွေကျွန်တော်သတိထားဖို့လိုတယ်အာမင်အတွေ့အထိတွေဒါတွေကျွန်တော်တို့ရှောင်ဖို့ရန်အတွက်လိုတယ်ဒီအတွေ့အထိနော်ဒီယောက်ျားနဲ့မိန်းမအတွေ့အထိမှာစာတမဏတ်ကအခွင့်ယူလို့ရတယ်နေရာရတယ်ဆိုတော့ကိုကျွန်တော်တို့သဘောပေါက်ဖို့ရန်အတွက်လိုတယ်ဒါမဲ့ကျွန်တော်ရိုးရိုးသားသားပါပဲကျွန်တော်မောင်နှမလို့ကျွန်တော်တို့ချစ်လို့ကျွန်တော်တို့ခင်လို့ကျွန်တော်တို့စိတ်ထဲမှာယူရပါဒါပေမဲ့မသိလို့မသာဘာမှစကားကောင်းတယ်နော်မသိတော့မသာဖြစ်တယ်မသိမသာနဲ့မာနကဘာဖြစ်သွားလဲအဲ့ဒီအတွေ့အထိတွေယဉ်နီမှုတွေနှစ်ယောက်တည်းကျွန်တော်အတူနေခြင်းတွေအခန်းထဲမှာကျွန်တော်နေရမာနကဘာဖြစ်လဲအခွင့်အရေးရသွားတယ်ဆိုတာကိုကျွန်တော်တို့နားလည်ရတယ်နော်ဒါတွေကကျွန်တော်တို့ဒါတွေကျွန်တော်တို့မလုပ်ဖို့လို့လေကျွန်တော်တို့ရှောင်ရှားဖို့ရန်အတွက်လိုတာဖြစ်တယ်။နော်စုံစမ်းတွေးကြောင်ချင်းကျွန်တော်အောင်ဖို့ရန်အတွက်ကျွန်တော်ဘာလုပ်မလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့အတွေးအခေါ်ကိုကျွန်တော်တို့ထိန်းချုပ်ရမှာဖြစ်တယ်။ဘယ်လိုထိန်းချုပ်မလဲ။ကောင်းတဲ့ကောင်းတဲ့အကြံစီတွေကိုကျွန်တော်တို့စဉ်းစားရမှာကောင်းတဲ့စိတ်ဆန္ဒတွေကျွန်တော်တို့ကကျွန်တော်တို့ထဲမှာကျွန်တော်ထည့်ရမယ်ပြီးကျွန်တော်အတွေးထော်ကိုယေရှုနာမနဲ့ကျွန်တော်ထိန်းချုပ်မယ်ပြီးကျွန်တော်တို့စုံစမ်းတွေးဆောင်ခြင်းကိုကျွန်တော်တို့ခံတဲ့ကောင်ကျွန်တော်ထွက်ပြေးရမယ်သွားပြီးတော့မှမခံနိုင်နဲ့ဆုံးဆန်းတွေးဆောင်ချင်းကြားရဲရောက်ဝင်သူချက်ချင်းထွက်ပြေးပါပြီးတော့ဆုံးဆန်းတွေးဆောင်ချင်းကိုတရားဘာလို့ရမလဲရှောင်ပါမသွားနဲ့အတင်သွားတဲ့နေရာတင်သွားတဲ့အကြည့်တဲ့အရာတင်ပြုတ်မှုလှုပ်ဆောင်တဲ့အရာကိုတင်တတိထားပါဘာဖြစ်လဲမာနကအဲ့ဒါကိုရှောင်ရမယ်ဆုံးဆန်းတွေးဆောင်ချင်းတင်ရှောင်ရမယ်ဆုံးဆန်းတွေးဆောင်ချင်းတင်ခံရတဲ့ထွက်ပြေးရမယ်ဆုံးဆန်းတွေးဆောင်ချင်းတင်ခံရတဲ့ယေရှုနာမနဲ့တင်စီတားဖို့ရန်အတွက်လိုတယ်ဒီအရာတွေကိုတင်လှုပ်သွားမယ်ဆိုရင်ဆုံးဆန်းတွေးဆောင်ချင်းခံသမျှအတိုင်းမှာတင်သည်အောင်နိုင်နဲ့ကြံကြံခိုင်နိုင်နဲ့ပြီးရင်ဖျားစကားကိုတင်နားထောင်နိုင်ပြီးတော့မှတင်ဒီဖျားပြတဲ့ကောင်းကြီးမင်္ဂလာကိုခံစားရမှာဖြစ်တယ်။အာမင်။အာမင်။ဒါကြောင့်ဒီမှာကျွန်တော်ဒီမှာရှိတဲ့ညီကိုမောင်မတွေကိုကျွန်တော်ခွန်အားပေးချင်တာဒီနေ့ကျွန်တော်တို့ဖျားရင်ကျွန်တော်ကောင်းကြီးပေးချင်တယ်ဒီနောက်ဆုံးသောကာလမှာစာတမဏတ်ကကျွန်တော်တို့ကိုအခွင့်အရေးပြီးစုံစမ်းသွေးဆောင်ပြီးတော့အပြစ်တွေလောက်အောင်ကျွန်တော်တို့လာလောက်နေတာဖြစ်တယ်။စုံစမ်းသွေးဆောင်ခြင်းအမှတ်ထားပါကျွန်တော်တို့တခုခုပေးဖို့မဟုတ်ဘူးကျွန်တော်တို့ထံကတခုခုယူသွားဖို့ရန်အတွက်ဖြစ်တယ်။ပြောမှာစုံစမ်းသွေးဆောင်ခြင်းရဲ့အရင်အမြစ်ကဘယ်ကနေလာလဲဆိုရင်မာနတ်ကြီးကလာပြီးတဲ့ကျွန်တော်ရဲ့စိတ်နဲ့ကျွန်တော်တို့မာနတ်ကလာပြီးတွဲပြီးအလုပ်လုပ်တာဖြစ်တယ်။နံပါတ်3စုံစမ်းသွေးဆောင်ခြင်းကိုကျွန်တော်တို့ကအောင်နိုင်မှုရန်အတွက်ကျွန်တော်တို့ကဒီကျွန်တော်အတွေ့အကြုံကျွန်တော်ထိန်းချုပ်ရမယ်မာနတ်ကိုကျွန်တော်စီးတားရမယ်စုံစမ်းသွေးဆောင်ခြင်းကြားထဲမှာကျွန်တော်ထွက်ပြေးရမယ်ထွက်ပြေးပါထွက်ပြေးပါတော်ပြီးရက်မခံနေနဲ့ထွက်ပြေးပါနော်ပြီးတော့မှကျွန်တော်ရဲ့အသက်တာထဲမှာရှောင်ရမယ်စုံစမ်းသွေးဆောင်ခြင်းဆိုတော့ဒီချက်သွားပြီးငါခံနိုင်တာပဲကွာငါဖျားသားငါသွားလှုပ်တာမှမဟုတ်ပဲငါသွားလှုပ်တာမှသွားလဲတာပဲဘူးတုတာသွားမလှုပ်ပါနဲ့ကျွန်တော်တို့ဘာလုပ်ဖို့လို့လဲရှောင်ဖို့ရန်အတွက်အမတန်မှလိုတယ်နော်ဒါကိုကျွန်တော်တို့ရှောင်ဖို့ရန်အတွက်လိုတယ်နော်ဒီအဖြစ်တင်အသက်ရှင်သွားမယ်ဆိုရင်တင်းတရာမှာစုံစမ်းသွေးဆောင်ခြင်းကိုတင်ကကြော်လွန်ပြီးတော့မှဖျားခင်ပြီးတော့မင်္ဂလာကိုရမယ်ဆိုတာကိုအနေငယ်တသက်ခံဝင်ငါတိုက်တုံခံသွားပြီးချင်းနဲ့အရောက်တိုင်းစီကိုဖျားခင်ကောင်းချီးပေးပါစေ